ားလုံးပဲမင်္ဂလာပါဒီတစ်ခါဒီအပတ်မှာပြန်လည်ပြီးတော့ဆုံတွေ့ရတဲ့အခွင့်အရေးဖျားရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်ကျွန်တော်ဒီအပတ်မှာလဲဒန်ယီလအနာဂတ်ကျမ်းနဲ့ပတ်သက်ပြီးတော့ဆက်လက်ပြီးတော့လေ့လာသွားမှာဖြစ်ပါတယ်ကျွန်တော်တို့ယုံကြည်သူတယောက်အနေနဲ့တမန်ကျမ်းစာရဲ့ဒီ prophecy လေးတွေနဲ့ပတ်သက်ပြီးတော့အနာဂတ်ကျမ်း prophet future နဲ့ပတ်သက်ပြီးကျမ်းစာကပြောထားတဲ့အရာကိုကျွန်တော်တို့ဟာနားလည်ဖို့အထူးအရေးကြီးပါတယ်ချားချမ်းနေလည်းအရန်ကောင်းပါတယ်ဒါပေမဲ့တစ်ခါမှကျွန်တော်တို့ဟာခေတ်ကာလနဲ့ပတ်သက်တဲ့ prophet future တွေမှာကျွန်တော်တို့မရင်နှီးတဲ့အတွက်ကိုကြုံတွေ့နေရတဲ့ဒီခေတ်ကာလကြီးကိုဒီနေ့ရင်ဆိုင်နေတဲ့ကာလကြီးဟာဘာခေတ်ကာလမှမသိတဲ့အတွက်တစ်ခါတလေမှဘုရားသခင်ကဒီနေ့ရက်ကာလမှာဘာအလိုရှိလဲကျွန်တော်တို့ဆုံးရှုံးသွားတတ်ပါတယ်ဥပမာပေးပြီးကျွန်တော်ပြောမယ်ဆိုလို့ရှိရင်ကျမ်းစာတစ်ပိုက်ရှိပါတယ်ရာဇဝင်ကျုပ်ဒုတိယဆောင်အခန်းကြီးခုနှစ်အငယ်73နဲ့74မှာပါပါတယ်။ရာဇဝင်ကျုပ်ဒုတိယဆောင်အခန်းကြီးခုနှစ်အပိုင်းငယ်73နဲ့74မှာဒီကျမ်းပိုက်ကလေးကိုကျွန်တော်တစ်ခေါက်တော့ဖတ်ပြချင်ပါတယ်။အခန်းကြီးခုနှစ်အငယ်73မှာဒီလိုပြောတယ်။မိုးမြွာစေခြင်းဟာငါသည်မိုးခေါင်စေတော်၎င်း။ကျိုင်းတို့သည်မြေအသီးနှံကိုကိုက်စားစေခြင်းကငါမှားထားတော်၎င်း။ငါလူတို့၌ကာလနာကိုစေလွတ်တော်၎င်း။ငါနာမဖြင့်တမုတ်တော်ငါလူတို့သည်ကိုကိုနှိမ်ချသဖြင့်ငါမျက်နာကိုရှာလျက်စူတောင်းပတနာပြု၍အဓမ္မလမ်းကိုလွှဲရှောင်လင်းငါသည်ကောင်းကင်ဘုံ၌နားထောင်မိသူတို့အပြစ်ကိုဖြေလွှတ်၍သူတို့ပြည်ကိုချမ်းသာပေးမိငါကြည့်ရှုမိဤအယက်ဌာန၌စူတောင်းသောစကားကိုငါနားထောင်မိကျမ်းစာဒီလိုပြောတယ်အငယ်ဆက်သုံးမှာဒီလိုပြောတယ်မိုးမြွာစေခြင်းကငါသည်မိုးခေါင်စေတော်၎င်းနံပါတ် 1 နံပါတ် 2 ကကြတော့ကျိုင်းတို့သည်တဲ့မြေအသီးအနှံကိုကိုက်စားစေခြင်းကစေလွတ်တော်၎င်းဒါဒုတိယတစ်ခုငါမှားထားတော်၎င်းဒုတိယတစ်ခုတတိယတစ်ခုနံပါတ်3ငါလူတို့၌ကာလနာကိုစေလွတ်တော်၎င်း၃ခုရှိပါတယ်1ကမိုးမရွာစေခြင်းကမိုးခေါင်မယ်နံပါတ်2ကကျိုင်းကောင်တွေကိုဘုရားသခင်ကမြေအသီးအနှံတွေကိုကိုက်စားဖို့အတွက်စေလွတ်မယ်နံပါတ်3ကတော့ကာလနာယောဂကိုစေလွတ်မယ်ဒီကျမ်းပိုက်ဒီဘယ်ခေတ်ကာလကမှဒီလို၃ခုတပြိုင်တည်းဖြစ်တာရှားပါတယ်ကျွန်တော်ဒီ2020 January ကနေစကြည့်ကြည့်ပါမိုးမရွာစေခြင်းကမိုးခေါင်တစ်ဖြစ်ဆိုတဲ့ဟာဘယ်မှာဖြစ်ခဲ့လဲဆိုတော့ Australia နိုင်ငံမှာ January မှာစဖြစ်ခဲ့ပါတယ် Australia နိုင်ငံမှာအရန်ခေတ်စားခဲ့ပါတယ်ဒီ2020မှာဒီ2020မှာခေတ်အစားဆုံး January လမှာခေတ်အစားဆုံးဟာ January လမှာတော့စဖြစ်ရလို့တော့မဟုတ်ပါဘူးဒါပေမဲ့ January မှာခေတ်အစားဆုံးကတော့အဲ့ဒီ Australia မှာဖြစ်တဲ့မိုးမြွာတို့အတွက်မိုးခေါင်တဲ့အတွက်မြေဟာအပူအားကြီးရင်းနဲ့တောမီးတွေလောင်ကုန်တယ်။ဒါဘာမှဖြစ်ခဲ့လဲဆိုတော့ဩစတြေးလျနိုင်ငံမှာဖြစ်ခဲ့တယ်။နံပါတ်1ကတော့ဒီမှာဘာပြောလဲဆိုတော့ကျိုင်းကောင်တွေရတဲ့မြေအသီးအနှံကိုဘာလုပ်မလဲဆိုတော့ကိုက်စားမယ်။ကျိုင်းကောင်တွေ January February March မှာဘာခေတ်စားခဲ့လဲ Middle East နဲ့ India နိုင်ငံမှာ Africa ဘက်မှာ Africa ရဲ့ဒီ Middle East ကIran မှာပါ Iran ပါတယ် Africa ပါတယ် India ပါတယ်။ဘာဖြစ်ခဲ့လဲဆိုလို့ရှိရင်ကျိုင်းကောင်တွေဟာတက်လာပြီးတော့မြေအသီးအနှံစဘာတွေကိုဖျက်ဆီးပြီးကိုက်စားပလိုက်တယ်။ဒါဒီနှစ်ကနိုင်ငံတော်တော်များများကိုဒုက္ခပေးခဲ့တဲ့အန္တရာယ်ဖြစ်တယ်။ကျိုင်းကောင်ကိုက်တယ်။ဩစတြေးလျမှာတောမီးလောင်တယ်။တတိယတစ်ခုကတော့ဘာလဲဆိုတော့တကဘာလုံးဆိုင်ရာဒုက္ခရောက်စေခဲ့တဲ့ကက်ယောဂါကြီးဖြစ်တယ်။ကာလနာယောဂါကြီးလူတွေများစွာဒီကိုရိုနာဗိုင်းရပ်စ် COVID-19 ယောဂါကြောင့်ဒီ2020မှာအများစုဟာနိုင်ငံအများဟာဒီဒဏ်ခံခဲ့ရပါတယ်။ဒီ၃ချက်စလုံးဟာတကယ်တော့ဒီတမာကျန်းစာဟာကြိုပြောခဲ့ပြီးသားပါမိုးခေါင်မဲ့ကျိုင်းကောင်လေးတက်လာမဲ့ပြီးတဲ့ခါမှာကာလနာယောဂဖြစ်မယ်ဒီရာဇဝင်ကျုပ်ဒုတိယဆောင်အခန်းကြီးခုနှစ်အငယ်73ဒီ2020ရဲ့ကျန်းစာကကြိုပြောထားတဲ့ကျမ်းပိုက်ဖြစ်ပါတယ်အမအဲ့အောက်မှာတပြိုင်တည်းထဲမှာအငယ်14မှာဘာပါလဲဆိုရင်အခန်းငယ်14မှာငါနာမဖြစ်သမှုတော်ငါလူတို့ဒီကိုနှိမ်ချသဖြင့်ငါမျက်နာကိုရှာလျက်စူတောင်းပတနာပြု၍အတ္တမလန်းကိုလွှဲရှောင်လင်းငါသည်ကောင်းကင်ဘုံမှနားထောင်ပြီတဲ့သူတို့ဤအဖြစ်ကိုဖြေလို့သူတို့ပြည်ကိုချမ်းသာပေးပြီအကျမ်းစာဒီလိုထပ်ပြောတယ်ယောဂာနဲ့ပဲအဆုံးမသတ်ဘူးတောမီလောင်နာနဲ့ပဲအဆုံးမသတ်ဘူးကျိုင်းကောင်တွေဟာစဘာတွေကိုဖျက်ဆီးတာနဲ့ပဲအဆုံးမသတ်သွားဦးကျမ်းပိုက်ကဒီလိုပြောတယ်အငယ်ဆက်လေးကတော့ငါနာမဖြစ်သမုတ်တဲ့ငါလူတို့ဟာကိုနှိမ်ချရမယ်ပြီးတော့ငါရဲ့မျက်နာကိုရှာပြီးတော့ဆူတောင်းပတနာပြုပြီးအတ္တမလန်းကိုလွှဲရှောင်ရင်ကောင်းကင်ဘုံကနေငါဟာနားထောင်မယ်ဒီကာလဒီ2020ဒီ2020ကာလဒီကျွန်တော်ရှေ့ကရက်တီမှာလည်းပြောခဲ့ဘူးတယ်20ဆိုတာပေါင်းလိုက်ရင်40ရှိတယ်40ဆိုတဲ့နံပါတ်ဒီ transition နံပါတ်ဖြစ်တယ်
မောရှေကနေပြီးတော့ယောရှုကိုပြောင်းသွားတာတောထဲမှာနှစ်ပေါင်း40အပြီးမှာ transition ဖြစ်သွားတယ်မောရှေရဲ့ဘဝဟာနှစ်40အဲကုတုမှာနေခဲ့တယ်အဲ့ဒီကနေ transition ဖြစ်တယ်နှစ်ပေါင်းနှစ်ပေါင်း40ဘယ်မှာသွားနေလဲဆိုတော့တောထဲမှာသွားနေတယ်အဲ့နှစ်40လည်းပြည့်ရောဘုရားသခင်ကသူ့ရှိကြွလာတယ် transition ထပ်ဖြစ်တယ်အဲ့ဒါပါလေအဲကုတုမှာရှိတဲ့ဒီ Israel လူမျိုးတွေကိုပြန်ကယ်ထုတ်ပြီးတော့ခါနန်ပြည်ကိုခေါ်သွားမယ်ခါနန်ပြည်ကိုသွားတဲ့လမ်းမှာလည်းနှစ်ပေါင်း40ကြာတယ်နံပါတ်40ဒီ transition ကနန်းဖြစ်တယ်လို့ဘုရားသခင်စစ်ဆေးတဲ့နံပါတ်လည်းဖြစ်ပါတယ်မြေကြီးပေါ်မှာဘုရားသခင်မိုးရွာတဲ့အချိန်ဘာဘယ်နှစ်ရက်ရွာလဲဆိုရက်ပေါင်း40နော်ဤလက်ထက်မှာရွာခဲ့ပါတယ်ယေရှုဟာစုံစမ်းတွေးဆောင်ခြင်းကိုရက်ပေါင်း40အစာရှောင်တဲ့ကာလမှာခံခဲ့ရပါတယ်ဒီရက်40လည်းပြီးလည်းပြီးတော့ယေရှုရဲ့ဘဝဟာလုံးဝ transition ဖြစ်ထွက်သွားတယ်ကြောင့်40ဆိုတဲ့နံပါတ်ဟာ transition နံပါတ်အကူအပြောင်းနံပါတ်လို့ခေါ်ပြီးတော့ဘုရားသခင်ရဲ့စာမေးပွဲစစ်တဲ့စစ်ဆေးတဲ့ကာလဖြစ်ပါတယ်ကြောင့်ဒီကာလအခုဒီလိုကြုံတဲ့ကာလဒီနေ့ခေတ်ကြီးဟာဘုရားသခင်ဟာသူရဲ့သားသမီးတွေကိုသူစစ်ဆေးနေတယ်။ယုံကြည်သူတွေကိုသူစစ်ဆေးနေတယ်။ဒါအပြင်မကြခင်မှာအပြောင်းအလဲတွေအများကြီးဟာကမ္ဘာမှာဖြစ်လာတော့မယ်။အပြောင်းအလဲဆိုတာနိုင်ငံရေးလူမှုရေးနဲ့စီးပွားရေးလောကမှာမဟုတ်ပါဘူး။ဖျားသခင်ရဲ့ဝိညာဉ်တော်ရဲ့လှုပ်ရှားမှုလှိုင်းဟာလည်းနောက်ထပ် wave တစ်ခုအနေနဲ့ကူးပြောင်းသွားပါလိမ့်မယ်။ကျွန်တော်တို့ရဲ့အမှုတော်ဆောင်တဲ့ပုံစံတွေအရင်နဲ့တူမှာမဟုတ်တော့ဘူး။ကျွန်တော်တို့ရဲ့အမှုတော်ဆောင်တဲ့ပုံစံတွေကပုံစံအစ်တစ်ထဲကိုပြောင်းသွားလိမ့်မယ်။ကျွန်တော်တို့ရဲ့ဖျားသခင်ရဲ့ဘိတ်သိက်တွေအသုံးပြုတဲ့အသင်းတော်ပေါ်မှာဖျားခင်ထားရှိတဲ့အသုံးပြုမှုတွေဟာအရင်နဲ့မတူတဲ့ဘိတ်သိက်ချင်းနဲ့သွားတဲ့ကာလတခုရောက်သွားလိမ့်မယ်။အဲ့ဒါဆိုဒီကာလဟာ transition ဒါကြောင့်ဖျားခင်ကပြောဆိုဒီလိုကြုံတဲ့အချိန်မှာအငယ်ဆက်လေးကငါလူတွေကငါမျက်နှာကိုရှာရမယ်။ဖျားသခင်ကပြောတယ်ငါမျက်နှာကိုရှာရမယ်။ပြီးတဲ့အခါမှာပြောလဲဆုတောင်းပတနာပြုရမယ်။အတ္တမလန်းတွေကိုလွှဲရှောင်ရမယ်။အပြစ်တွေကိုနောင်တရမယ်မကောင်းတဲ့ဒုစရိုက်တွေကိုနောင်တရပြီးတော့ဒီအချိန်မှမှဖျားထံပြန်မလာရင်မရတော့ဘူးဖြစ်တယ်ဒီကာလဟာဖျားသခင်ဘာစစ်ဆေးတဲ့ကာလလဲဆိုရင်ကျွန်တော်တို့ကိုသူ့ထံကိုပြန်လာဖို့အတွက်ဖျားရဲ့မျက်မှောက်တော်ကိုပြန်လာဖို့ဖျားသခင်ရဲ့ဗိတ်သိက်ခြင်းအောက်ထဲကိုပြန်လာဖို့ဖျားသခင်ရဲ့ထံကနေဝေးနေရင်ဒီနေ့ဖျားသခင်ရဲ့မိတ္တဟာရအတိုင်းဝိုင်းယုံကြည်သူညီကိုမောင်နှမတွေအတိုင်းဝိုင်းဒီအထဲကိုပြန်လာပြီးဖျားမျက်နှာကိုရှာဖို့အချိန်ဖြစ်ပါတယ်ဟာစီဝါးရည်တွေဘလို့ဖြစ်တော့မလဲပြဿနာတွေဒီလိုတက်နေပြီငါတို့လုပ်ငန်းတွေအဆင်ပြေပါတော့မလားအလုပ်တွေပြန်ရပါတော့မလားစီဝါးရည်လမ်းကြောင်းတွေပြန်ပွင့်ပါတော့မလားဒါတွေထိုင်တွေးရမယ့်အချိန်မျိုးပဲနဲ့ငါလူတို့ဒီငါမျက်နှာကိုရှာပြီးဆူတောင်းပတနာပြုပြီးအတ္တမလွမ်းကိုလွှဲရှောင်ရင်ငါဒီကောင်းကင်ဘုံမှနားထောင်ပြီပြေကဘာပြောလဲသူတို့အပြစ်ကိုဖြေလို့ရသူတို့ပြည်ကိုချမ်းသာပေးမည်ဘုရားသခင်ကခွင့်လွတ်မယ်ချမ်းသာပေးမယ်ချမ်းသာပေးမယ်ဆိုတာကျမ်းမာခြင်းပေးမယ်လွတ်မြောက်ခြင်းပေးမယ်ဒီကာလဟာကျွန်တော်တို့ကကျမ်းစာရဲ့ prophecy တွေကိုနားမလည်ရင် Bible biblical prophecy တွေကိုမလေ့လာရင်ဒီနေ့ခေတ်ကာလမှာဘုရားသခင်ဘာလုပ်နေလဲကျွန်တော်တို့သဘောပေါက်ကြမှာမဟုတ်ပါဘူးလူတွေလည်းပြောပါတယ်ယေရှုကအောက်ပိုင်းတည်တဲ့သူထလန်းလျှောက်စေနိုင်တယ်ယေရှုမျက်လုံးကန်းတဲ့သူပြန်မြင်စေနိုင်တယ်ယေရှုနာမ၌ဆူတောင်းတဲ့အခါမှာနားမကြားတဲ့သူတွေပြန်ကြားတယ်ယေရှုနာမ၌ဆူတောင်းတဲ့အခါလမ်းမလျှောက်တဲ့သူတွေလမ်းလျှောက်တယ်ယေရှုဒီ virus တွေကိုဆက်မငြိမ်းတော့ဘူးလားမဟုတ်ပါဘူးဒီကာလဟာဘုရားသခင်ဘာလုပ်နေလဲဆိုတော့ကျွန်တော်တို့ကသိရပါမယ်။ကျမ်းစာကဒါတွေဖြစ်မယ်လို့ကြိုပြောထားတာဖြစ်တဲ့အတွက်တကဘာလုံးဆိုင်ရာရန်တက်သွားဖို့အတွက်ဘုရားသခင်လုပ်နေတဲ့အလုပ်ကြီးတစ်ခုပေါ်မှာဘုရားသခင်ခွင့်ပြုထားတယ်ဘုရားသခင်ယောဂါကိုမစီလွတ်ပါဘူး။ဒါပေမဲ့ဘုရားသခင်ခွင့်ပြုထားတဲ့အရာတစ်ခုပေါ်မှာကျွန်တော်တို့ဟာတော်တာလို့မရပါဘူး။ဘုရားသခင်ဖွင့်တဲ့တကားကိုကျွန်တော်ပိတ်လို့မရတယ်လို့ဘုရားသခင်ပိတ်တဲ့တကားကိုကျွန်တော်တော့ဖွင့်လို့မရပါဘူး။ဒါပေမဲ့ဘုရားသခင်ကမတက်နိုင်တာမဟုတ်ပါဘူး။တက်နိုင်ပါတယ်။အဲကြောင့်နေရာပေါင်းမြောက်များစွာမှာနိုင်ငံပေါင်းမြောက်များစွာမှာဆရာကြီးတွေဆူတောင်းပေးခြင်းအားဖြင့် virus တွေ virus ယောဂါတွေပြန်လည်ပျောက်ကြပါတယ်။ဒါကြောင့်ဘုရားသခင်ဟာအန်အောဖွယ်ရာဘုရားသူဒီခေတ်ကာလမှာဘလို့အလုပ်လုပ်လဲဆိုတဲ့အကြံအစီကိုကျွန်တော်တို့နားလည်သဘောပေါက်ဖို့အတွက်လိုအပ်ပါတယ်။ဒါကြောင့်ကျွန်တော်ဟာဒီနေ့ရဲ့ကာလမှာ prophecy တွေနဲ့ပတ်သက်ပြီးတော့ဝေမျှရခြင်းဖြစ်ပါတယ်။ prophecy တွေနဲ့ပတ်သက်ပြီး bible prophecy တွေအနာဂတ်ကျမ်းစကားတွေနောက်ဆုံးသောကာလနဲ့အနာဂတ်မှာဘာတွေဖြစ်တော်မလဲအခုလက်ရှိကာလဖြစ်နေတာဘာအကြောင်းရင်းကြောင့်လဲဆိုတဲ့အရာတွေနဲ့ပတ်သက်ပြီးစူဇန်လေးလာတဲ့ညီကောင်မောင်တို့အထူးပဲဒီနေ့ prophecy တွေနဲ့ဝင်ငှတဲ့ဒီနေ့နှုတ်ကပတ်တော်ကနေပြီးတော့အားလုံးကိုအထူးပဲကြိုဆိုပါတယ်ကျွန်တော်ဒီနေ့မှာဒန်ယေလအနာဂတ်ကျမ်းကိုဦးစားပေးပြီးသင်သွားပါမယ်ဒန်ယေလအနာဂတ်ကျမ်းအခန်းကြီး9ရဲ့အခန်းကြီး10ရဲ့အခန်းကြီး9ရဲ့ကျွန်တော်အချိန်ပေါ်မူတည်ပြီးတော့ဒီနေ့အဲ့ဒီအရာ3ခုပေါ့အခန်းကြီး9 10 9အခြေခံပြီးတော့anti christ နဲ့ပတ်သက်ပြီးတော့ကျွန်တော်ဒီနေ့မှာရှင်းပြသွားမှာဖြစ်ပါတယ်။ကမ္ဘာမှာရှိတဲ့ empire တွေအကြောင်းကမ္ဘာပေါ်မှာ bay empire တက်ခဲ့တယ်ပြီးတဲ့နောက်ပိုင်းမှာနောက်ဆုံးသောကာလမှာလည်းဒီ anti christ ရဲ့ empire ဟာဘယ်လိုဖြစ်လာမလဲ။ဘယ်နေရာကနေလာမလဲ။ဘယ်လိုမျိုးလာမလဲဆိုတဲ့အရာနဲ့ပတ်သက်ပြီးတော့ကျွန်တော်ဦးစားပေးပြီးဝေငှသွားမှာဖြစ်ပါတယ်။ရောက်တိုင်းကိုကြိုးဆိုရဲဆိုတဲ့အကြောင်းကိုပြောပြခြင်းနဲ့အတူတကွဒန်ယေလအနာဂတ်ကျမ်းကိုအားလုံးပဲအတူတကွလှမ်းကြရအောင်လို့ဖိတ်ခေါ်ချင်ပါတယ်။
ဒိုင်လာအနာဂတိကျမ်းအခန်းကြီး9မှာဒိုင်လာခွန်ဒိုင်လာရှစ်ဒိုင်လာ9ဒီ3ခုဒီဒိုင်လာ9ဒီตาเย4កောင်ရဲ့အကြောင်းကိုရှင်းပြတဲ့အခန်းဖြစ်တယ်။ตาเย4កောင်ပါတယ်။ဒိုင်လာ7ဒီတရိษံ2កောင်ပါတဲ့တိုးနဲ့စိတ်ရဲ့အကြောင်းကိုရှင်းပြတဲ့အခန်းဖြစ်တယ်။ပြီးတဲ့ခါမှာတော့ဒိုင်လာအခန်းကြီး9ကတော့သတင်းဘတ်80လို့ပြောတဲ့ဣတရီလာနိုင်ငံနဲ့ပတ်သက်ပြီးဘုရားသခင်ပေးတဲ့ prophetic timing တစ်ခုဖြစ်တယ်။ဒီအချိန်ကာလနဲ့ပတ်သက်ပြီးတော့ဒီ3ခန်းကိုကျွန်တော်ဦးစားပေးပြီးရှင်းမယ်။အခန်းကြီး9ตาเย4កောင်အခန်းကြီး8တိုးနဲ့စိတ်ရဲ့အကြောင်းအဲ့တိုးနဲ့စိတ်ဟာလည်းနိုင်ငံတွေကိုပုံဆောင်တယ်အခန်းကြီးကိုတည်င်းပတ်80လို့ပြောတဲ့အစ္စရေးနိုင်ငံနဲ့ပတ်သက်တဲ့ဘုရားသခင်ထားရှိတဲ့အကြံအစီနဲ့သူတို့နိုင်ငံပေါ်မှာဘုရားသခင်ထားထားတဲ့အချိန်ကာလတစ်ခုအကြောင်းဖြစ်တယ်ဒီ3ခန်းကိုကျွန်တော်ဟာဦးစားပေးပြီးရှင်းပြသွားအောင်အခန်းကြီး9မှာตาเย4កောင်အကြောင်းပါပါတယ်အခန်းကြီး9အခန်းငယ်ဘယ်လောက်မှလဲဆိုရင်အခန်းငယ်3ကနေစမယ်ဆိုရင်ပင်လယ်တဲကနေပြီးတော့မဟာသမုတ်တရားတဲကနေပြီးတော့ตาเยတက်လာပါတယ်အခန်းငယ်3မှာအဲ့ဒီตาเยကဘယ်လိုตาเยလဲဆိုရင်တရံချင်းမတူသောตาเย4កောင်တို့သည်သမုတ်တရားတဲကထွက်လာကြ၏ตาเย4កောင်တရံချင်းမတူသောตาเย4កောင်တို့သည်သမုတ်တရားတဲကထွက်လာကြ၏ပထမตาเยသည်ချင်းသိနှင့်တူ၏ပထမตาเยကတော့ချင်းသိနှင့်တူတယ်ရွှေလင်းထအတောင်လည်းရှိတယ်ကျွန်တော်အားလုံးရှင်းစေချင်တယ်ตาเยตาเยလို့ဘာလို့ခေါ်လဲตาเยဆိုရဲခေါ်ရတဲ့အကြောင်းရင်းသည်သူဟာအကောင်နှစ်កောင်သုံးកောင်လောက်ပေါင်းထားတာဖြစ်တယ်ဒါကြောင့်သူ့ကိုตาเยလို့ခေါ်ခြင်းဖြစ်တယ်သူ့ကိုတရိษံလို့မခေါ်သူဟာရွှေလင်းယုံနဲ့ရွှေလင်းသားနဲ့ sorry ရွှေလင်းသားနဲ့ချင်းသိနဲ့ပေါင်းတဲ့အတွက်သူตาเยဖြစ်သွားတယ်။ဒါမှမဟုတ် तू ဟာချင်းသိတွေဝန်တွေကျက်သိတွေ၃កောင်ပေါင်းရင် तू ဟာตาเยဖြစ်သွားတယ်။ဒါကြောင့်ตาเยလို့ခေါ်ခြင်းအကြောင်းရင်းကအကောင်တွေပေါင်းတာလို့ဖြစ်ပါတယ်။ဒီမှာကြည့်လိုက်မယ်ဆိုရင်တရံချင်းမတူသောตาเย၄កောင်ရှိတယ်။ပထမตาเยကတော့ဘယ်သူနဲ့တူလဲဆိုရင်ချင်းသိနဲ့တူပါတယ်။အဲ့ချင်းသိနဲ့တူတဲ့ตาเยကဘယ်လိုရှိလဲဆိုတော့ရွှေလင်းသားအတောင်သူ့မှာရှိတယ်။ငါကြည့်ရှုရနေစဉ် तू ဤအတောင်ကိုနှုတ်ကြည့်ညီမကိုကိုချီချွားလဲလူကဲ့သို့ခြေဖြင့်မတ်တရရဲ့၍လူစိတ်တဘောကိုလည်းရဤဒုတိယตาရဲ့သည်ဝွန်နဲ့တူဤတဖက်၌ကိုကိုချီချွားဤပါဇက်၌နန်ရိုးသုံးချောင်းကိုကြိုက်လျက်ရှိတင်ထလော့အသားများကိုကြိုက်စားလို့သူအာပြောကြဤတဖက်ငါကြည့်ရှုပြန်၍ချက်သိနှင့်တူသောตาရဲ့ကောင်သည်ထင်ရှား၍ကြောပေါ်မှာငှက်အတောင်၄ခုရှိဤခေါင်းလေးလုံးနှင့်ပြည့်စုံဤအုပ်ဆိုးရသောအခွင့်လည်းရှိဤတတိယตาရဲ့ကတော့ချက်သိနှင့်တူတယ်အဲ့ချက်သိဆိုတဲ့ตาရဲ့မှာကြောပေါ်မှာအတောင်၄ခုရှိတယ်ပြီးတဲ့ခါမှာခေါင်းလေးဘယ်နှလုံးရှိလဲဆိုတော့ခေါင်းလေးလုံးလည်းရှိတယ်။အဲ့ဒီချက်သေးဟာအုပ်ဆိုးရတဲ့အခွင့်ရှိတယ်။ပြီးတဲ့ခါမှာအငယ်ခုနှစ်မှာစတုဒ္ဒတာရဲ့ထိုညအခါတဖန်ငါသည်အာယုံပြုစဉ်ကြီးစွာသောခွန်အားနှင့်ပြည့်စုံ၍အလွန်ကြောက်မက်ဖွယ်သောစတုဒ္ဒတာရဲ့သည်ထင်ရှား၏။စတုဒ္ဒတာရဲ့လေးကောင်မြောက်ကြီးစွာသောတန်သွားလည်းရှိဒီတာရဲ့ကိုတော့အကောင်ပုံစံဘလို့ပုံစံလဲဆိုတာကိုနာမည်မပြောပြထားပါဘူး။ဒါပေမဲ့သူ့ရဲ့အကောင်ကကြောက်မက်ဖွယ်တာပုံစံဖြစ်တဲ့ကြီးစွာသောတန်သွားလည်းရှိကျောင်းမပွဲဖြစ်တဲ့အတွက်ဒန်ကြီးလာမှာနာမည်တော့မညွှန်းနိုင်တော့ချင်းသိလာဝွန်လာချက်သိလာဘာလဲသူမပြောနိုင်တော့ဒီမှာတော့သူဟာကျောင်းမဖွယ်တော့ตาเยလို့ပဲသူပြောထားတယ်ပြီးတဲ့အခါမှာကြိုက်စားချိုးဖဲ၍ကျွင်းသောအရာကိုခြေဖြစ်နင်းဤသူသည်အရင်ตาเยရှိတဲ့ပြတ်တို့ထက်ထူးခြားဤဂျိုးဆယ်ချောင်းလည်းရှိဤထိုဂျိုးတို့ကိုငါကြည့်ရှုစဉ်ဂျိုးများအလေ၌ဂျိုးငယ်တစ်ချောင်းသည်ပေါက်ပြန်ဤထိုဂျိုးငယ်အရှိမအရင်၃ချောင်းတို့ကိုအမျက်နဲ့တကွာနှုတ်ဤထိုဂျိုးငယ်သည်လူမျက်စိကဲ့သို့သောမျက်စိနှင့်၎င်းကြီးစွာသောစကားကို၎င်းပြောတတ်တော့နှုတ်နဲ့၎င်းပြည့်စုံ၏တဲ့ဒီမှာဘာရှိလဲဆိုတော့ตาရဲ့၄កောင်ပထမตาရဲ့ချင်းသိဒုတိယตาရဲ့ဝွန်ဝွန်ဆိုတာဝတ်ဝွန်ပြောခြင်းဖြစ်တယ်တတိယตาရဲ့ကတော့ချက်သိစတုဒ္ဒตาရဲ့ကတော့ကြောက်မက်ဖွယ်သောตาရဲ့ဆိုပြီးပြောထားပါတယ်ကျွန်တော်လည်းပြန်လိုက်ပြောကြည့်ကြည့်ပါကိုလည်းအလွတ်ရအောင်ပထမตาရဲ့ကချင်းသိဒုတိယตาရဲ့ကဝွန်တတိယตาရဲ့ကချက်သိစတုဒ္ဒตาရဲ့ကတော့ကြောက်မက်ဖွယ်သောตาရဲ့ဖြစ်ပါတယ်ဒီตาရဲ့လုံး၄កောင်ဒီကမ္ဘာမှာတစ်ချိန်ကရှိခဲ့တဲ့ကမ္ဘာအင်ပါယာကြီးလေးနိုင်ငံကိုပုံဆောင်ခဲ့ပါတယ်။ဘာလို့လဲဆိုတော့ဒီ prophecy ဒီအားလုံးကနိုင်ငံကိုကိုစားပြုတယ်လို့ပြောတဲ့အတွက်အင်ပါယာတွေကိုဥဆောင်ပါတယ်။နေဘုတ်ကနေဆာဟာဒန်ယေလအခန်းကြီး2မှာသူမြင်မှတ်တဲ့အိမ်မက်မှာလေဒီရုတ်တူကြီးကိုသူမြင်ခဲ့တယ်။ဒီရုတ်တူကြီးကခေါင်းကရွှေရင်ဘတ်နဲ့လက်နှစ်ဖက်ကငွေပိုင်းနဲ့ပေါင်နဲ့ရခြေဝါခြေထောက်ကတန်ခြေဖမိုးခြေပမျက်ကတော့ဘာဖြစ်လဲခြေချောင်းတွေကတော့တန်တစ်ပိုင်းတရွက်တစ်ပိုင်းဆိုတာတရွက်ဆိုတာရွှွန့်ကိုပြောတာမြေကြီးပေါ့ရွှွန့်နဲ့တန်နဲ့ရောထားတယ်လို့ပြောပါတယ်အဲ့ဒါဒီခနာကိုကြီးဟာဘာကိုပုံဆောင်လဲဆိုတော့ရွှေဆိုတာဘာဗလုန်ကိုပုံဆောင်တယ်ရင်ဘတ်မှာရှိတဲ့ငွေဆိုတာကပါရှယ်ကိုပုံဆောင်တယ်ပြီးတဲ့ခါမှာ1 5နဲ့ပေါင်ကတော့ဒီကျေးဝါကတော့ဂရိကိုပုံဆောင်တယ်ပြီးတဲ့ခါမှာ6ရောက်ကတော့တန်ကိုပုံဆောင်တယ်တန်ကတော့ရောမအင်ပါယာကိုပုံဆောင်တယ်ပြီးတဲ့ခါမှာတော့နောက်ဆုံးနိုင်ငံကတော့အန်တီခရစ်ကနိုင်ငံဒီနိုင်ငံအကြောင်းကတော့ကျွန်တော်နောက်ပိုင်းရှင်းပြရင်းနဲ့တဖြည်းဖြည်းနဲ့ပေါ်လာပါလိမ့်မယ်အသေးစိတ်တစ်ခါတည်းသိနိုင်မှာမဟုတ်တဲ့အတွက်အကြောင်းအခုဒီမှာတစ်ခါတည်းကျွန်တော်ရှင်းပြချင်တာဘာလဲဆိုတော့ဘာကြောင့်ဒီတရိတ်ဆန်တွေကိုဒီနိုင်ငံတွေနဲ့နှိုင်းထားတာလဲ
ဘာကြောင့်ဒီရွှေတွေငွေတွေကျေးဝါတွေတန်တွေကိုဒီနိုင်ငံတွေနဲ့ခိုင်းနှိုင်းထားတာလဲဆိုရင်ဒီနိုင်ငံတွေအားလုံးဟာဒီတက်တူတွေနဲ့ပတ်သက်ပြီးတော့အတုံးအများပြီးသူတို့ရဲ့တင်ကေတာတစ်ခုဖြစ်တယ်။ဥပမာရွှေဆိုတာဘာဘူးလုံးရဲ့တင်ကေတာဖြစ်တယ်။တက်တူ၄မျိုးပါတယ်ဒီထဲမှာရွှေရဲ့ငွေရဲ့ကျေးဝါရဲ့တန်ရဲ့ဒီတက်တူ၄ခုထဲမှာရွှေငွေကျေးဝါတန်ထဲမှာဒီတက်တူ၄ခုထဲမှာပထမတက်တူကရွှေဒီရွှေကတော့ဘာကိုပြောလဲဆိုရင်ဘာဘူးလုံးကိုပြောတယ်။ဒုတိယတက်တူကတော့ငွေဆိုတာဘာလဲဆိုရင်ပါရှယ်ကိုပြောတယ်။ဒါဆိုလို့ရှိရင်ပါရှယ်ဟာဘာကြောင့်ဒီ partial ကိုငွေလို့ခိုင်းနိုင်တာလဲ။ဘာကြောင့် greek ကိုကျေးဝါဆိုပြီးတော့ပြောထားရတာလဲ။ဘာကြောင့်ရောမကိုကြတော့တန်အနေနဲ့ခိုင်းနိုင်ထားတယ်လဲဆိုရင်ဘာဘလုံရဲ့အဓိကထင်ရှားတဲ့တတူဟာရွှေဖြစ်တယ်။သူတို့ကရွှေအသုံးများတယ်။သူတို့ရဲ့နန်းတော်တွေသူတို့ရဲ့ဒီဝတ်စုံတွေသူတို့ရဲ့အရာအားလုံးမှာသူတို့ရွှေကိုအများဆုံးသုံးတယ်။ဒါကြောင့်ဘာဘလုံကိုရွှေနိုင်ငံလို့လည်းခေါ်ကြတယ်။ပြီးတဲ့အခါမှာဒုတိယတစ်ခုကတော့ငွေဖြစ်တယ်။ဘာကြောင့် partial ကိုငွေအနေနဲ့ပြောလဲဆိုတော့ partial ရဲ့နိုင်ငံရဲ့လက်နက်တွေပစ္စည်းတွေအများဆုံးအသုံးပြုတဲ့ဒစာပလာတီငွေဒစာဖြစ်တယ်ငွေနဲ့သုံးတာတယ်ပြီးရကမှာ greek ရဲ့လက်နက်တွေနဲ့သူတို့ရဲ့ပစ္စည်းအုပ်စာတွေမှာအများဆုံးသူတို့ရဲ့ symbolic အနေနဲ့သင်္ကေတအနေနဲ့အသုံးဆုံးကကျေးဝါဖြစ်တယ်ပြီးရကမှာတော့ roman empire ရဲ့လက်နက်တွေစစ်လက်နက်တွေသူတို့ရဲ့ဒီဝတ်စုံတွေသူတို့ရဲ့ခမောက်လုံးတွေဒီခေါင်းစွတ်ထားတဲ့ခမောက်တွေအမှအစတန်ခမောက်တို့เนาะဒီဒိုင်းလွားတွေအမှအစအရာခက်တဲ့ရသူတို့ဘာနဲ့တုံးကြလဲဆိုရင်တန်ကိုဦးစားပေးပြီးတုံးကြတယ်။ဒါကြောင့်သူတို့စီးတဲ့မြင်းတွေသူတို့စီးတဲ့မြင်းတွေမှာတက်ဆင်ထားတဲ့ဒီနေ့ဒီပါလေအဝတ်ဒစားတွေအားလုံးဒီသူတို့ဟာဒီနိုင်ငံတွေမှာရှိတဲ့သူတို့နိုင်ငံမှာသူတို့အသုံးအများဆုံးနဲ့သူတို့ရဲ့ကိုဒီအထင်ရှားဆုံးအသုံးပြုခဲ့တဲ့သင်္ကေတတတုတွေဟာဒီတတုတွေဖြစ်တဲ့အတွက်ကျမ်းစာကဒါကြောင့်မလို့ဒီရုပ်တူကြီးကိုဘုရားသခင်ကနေပုခ္ခနေစာကိုပေးတဲ့အခါရွှေငွေကျေးဝါတန်တရွက်ဆိုပြီးတော့ဒီလိုမျိုးပေးခဲ့ပါတယ်။ဒါတွေကိုကျွန်တော်တို့ကနားလည်တဲ့အခါမှာကျမ်းစာကို prophecy တွေကိုအနက်ပြန်တဲ့အခါပို့ပြီးလွယ်ကူလာမှာဖြစ်ပါတယ်။အော်ဒီမှာကြည့်ကြည့်မယ်ဆိုလို့ရှိရင်ရွှေငွေကျေးဝါတန်ဟာဘယ်သူတွေလဲဆိုလို့ရှိရင် Babylon Persia Greek Rome ဆိုပြီးတော့လေးနိုင်ငံဖြစ်လာခဲ့တယ်။အဒီနေရာမှာလည်းအခုကြည့်တဲ့အခါမှာလေးခုတွေ့ရတယ်။အဲ့ဒါဘာလဲဆိုရင်ချင်းသေးရဲ့ဝင်ရဲ့ချစ်သေးရဲ့ကြောက်မက်ဖွယ်သောตาရဲ့လေးកောင်ဖြစ်တယ်။အဒီမှာချင်းသေးကတော့ဒါဆိုကျွန်တော်တို့ရှင်းပြီချင်းသေးကတော့ဘာဘလုံဖြစ်တယ်။ဘာဘလုံဆိုလို့ရှင်ရင်ဒီ Asian ဒီပါလေသူတို့ရဲ့ Middle East မှာဆိုလို့ရှင်ဒီဘာဘလုံကိုဘာအနေနဲ့သူတို့သတ်မှတ်ကြတယ်ဆိုချင်းသေးအနေနဲ့သတ်မှတ်ကြတယ်။ပြီးတဲ့အခါမှာသူတို့ဒီနောက်တစ်ခုကတော့ဝန်ကိုဘာဘလုံ Partial အနေနဲ့လေ Partial နိုင်ငံကဝတ်ဝန်နေပေါ်တယ်။ကပအကြီးဆုံးဝတ်ဝန်ဟာလေ Partialဒီ Persian Mountain ဆိုတော့တောင်ကနေပြီးတော့ပဲထွက်လာခဲ့တယ်။ဒါကြောင့်မလို့ဝန်ကို Persian ကိုဝန်အနေနဲ့ခိုင်းနှိုင်းထားခဲ့တယ်။ပြီးခါမှာနောက်တစ်ခုကတော့ဘာကြောင့် Greek ကိုကျက်သစ်အနေနဲ့ခိုင်းနှိုင်းလဲဆိုလို့ရှိရင် Greek Emperor ရဲ့ခေါင်းဆောင် Alexander the Great ဟာသူရောက်လာတဲ့အခါအသက်20ပဲရှိသေးတယ်။ဒါပေမဲ့သူဟာ10နှစ်အတွင်းမှာကမ္ဘာရဲ့မြေပုံတော်တော်များများကိုသူဟာလွှမ်းမိုးပြီးအုပ်ချုပ်ခဲ့ပြီဖြစ်တယ်။သူ့ရဲ့အုပ်ချုပ်မှုဟာအရန်ကျယ်ပြန့်လွန်တယ်။သူဟာဒီမြေထဲပင်လယ် Mediterranean Sea ကနေပြီးတော့ဟိုအိန္ဒိယဘက်အထိသူ့ရဲ့ influence ဟာရှိခဲ့တယ်။ဒီဘက် Greek ဘက်တွေပါတယ်။ဒီဘက်ဒီ Greek ကနေပြီးတော့ဒီဘက်မှာရှိခဲ့တဲ့ဒီ Egypt ပါတယ်။ဒီဘက်ကရှိတဲ့ဒီ Middle East ပါတယ်။ဟိုအိန္ဒိယအထိသူ့ရဲ့ influence ကပမြေပုံတော်တော်များများကိုသူဟာလွှမ်းခြုံပြီးတော့အုပ်စိုးခဲ့တယ်ဆိုတာကိုတွေ့ရတယ်။ဒါကြောင့်ကျသိဆိုတဲ့သင်္ကေတဒီပါလေကျသိဟာလှည့်မြန်တယ်။ကျသိဟာပြေးတာမြန်တယ်။လှုပ်ဆောင်မှုတွေမြန်တယ်။ဒါကြောင့်ဒီကျသိဒီ Greek Empire ကဒါကြောင့်ကျသိအနေနဲ့ခိုင်းနိုင်ခဲ့ခြင်းဖြစ်တယ်။ဒီမှာကျွန်တော်တို့ဒီအကောင်လေးကောင်ကြည့်တဲ့အခါမှာပထမအကောင်ကတော့ချင်သိဒုတိယအကောင်ကတော့ဝွန်ဒါကျွန်တော်ရှင်းပြီးဘာဘလုံပါရှာကျသိရတော့ Greek နောက်ဆုံးတားရဲကတော့ကြောက်မဖွယ်တော့တားရဲကတော့ဘာကိုပုံဆောင်လဲဆိုရင် Rome ကိုပုံဆောင်တယ် Roman Empire ကိုပုံဆောင်ခဲ့တယ်ကျွန်တော်နည်းနည်းလေးတို့ရဲ့တမိုင်းကြောင်းလေးကိုနည်းနည်းကျွန်တော်ပြောပြခြင်းတယ်ဘာဘလုံ Empire ကဘရင်နာမည်ကိုဘယ်လိုခေါ်လဲဆိုလို့ရှိရင်ကဘာဦးကျမ်းမှာတုန်းကကဘာဦးကျမ်းအခန်းကြီး30မှာပါတယ်ဒီဘာဘလုံတာဝါကြီးကိုစောက်ခဲ့တဲ့သူဘာဘလုံရဲတိုက်ကြီးကိုစောက်ခဲ့တဲ့သူဒီဘာဘလုံရဲ့ပထမဦးဆုံးတော့အဲ့ဒီကာလမှာထင်ရှားခဲ့တဲ့ဘရင်အဲ့ဒီဘရင်နာမည်ကတော့နေယောဒလို့ခေါ်ပါတယ်နေယောဒကတော့အင်္ဂလိပ်လိုဆို Nimrod ပေါ့ဒီနေယောဒသည်အာကြီးသောတောမုတ်ဆိုးလို့ပြောပါတယ်သူဟာအဲ့ဒီခေတ်မှာတုန်းက Giant တယောက်လည်းဖြစ်တယ်လို့ကျမ်းပညာရှိတွေကဆိုလိုကြတယ် Giant တကောင် Giant ဆိုတာဒီကိုကြီးမားတဲ့သူ Goliath တို့လိုမျိုးအဒီနေယောဒကဘာကိုစောက်ခဲ့လဲဆိုရင်ရှိနာအရက်ဆိုတဲ့ဒီ Caladeb ပြည်ဒီရှိနာအရက်ကြီးကိုသူကတွေ့ခဲ့တဲ့ခါမှာအဲ့ဒီနေရာမှာ Babylon ရဲတိုက်ကြီးကိုစောက်တယ်အဲ့နေရာက Babylon ဆိုပြီးတော့နာမည်တွင်လာခဲ့တယ်နောက်ပိုင်းမှာ
အဲ့ဒီဘာဗလုန်ရဲ့ဘုရင်ကပထမဦးဆုံးအဲ့ဒီမှာဘုရင်ကနင်ယောဒာဖြစ်တယ်အဲ့မဲ့နောက်ပိုင်းမှာတော့ဒီဒန်ယေလတို့လက်ထက်မှာတော့သူတို့မတိုင်ခင်ပထမဦးဆုံးအဲ့မှာအုပ်ချုပ်ခဲ့တဲ့ဘုရင်နာမည်ကတော့ဘယ်လိုခေါ်လဲဆိုလို့ရှိရင်ဒီနေဘုခနေစာရဲ့အဖေလည်းဖြစ်တယ်နော်နေဘုခနေစာရဲ့အဖခင်တယောက်လည်းဖြစ်တယ်သူ့နာမည်ကတော့နာဖိုဖိုလာစာလို့ခေါ်တယ်နာဖိုဖိုလာစာဆိုတဲ့ဘုရင်ဒီ BC 628ကနေပြီးတော့605အထိသူဟာတိုင်းနိုင်ငံကိုအုပ်ချုပ်ခဲ့တယ်ဘာဘလုံးကိုနာဖိုဖိုလာစာပြုတ်ပြီးနောက်ပိုင်းမှာတော့သူမရှိတော့တဲ့နောက်ပိုင်းမှာတော့ဘသူတက်လာလဲဆိုလို့ရှိရင်သူတည်တဲ့နောက်မှာနေဘုခနေစာတက်လာတယ်နေဘုခနေစာအဲ့ဒီ BC 606 605ကနေပြီးတော့ BCD 900ကျော်အထိဒီ BC 900ကျော်အထိကိုသူဟာဘာဖြစ်ခဲ့လဲဆို962လောက်တိရှိမယ်သူဘာလုပ်ခဲ့လဲဆိုလို့ရှိရင်ဒီ962လောက်တိကိုနေဘုခနေစာဟာဒီဘာဗလုန်အင်ပါရာကိုသူအုပ်ချုပ်ခဲ့တယ်အဲကြောင့်ဘာဗလုန်အင်ပါရာကိုဘသူလက်ထက်မှာအင်အားအကြီးဆုံးဖြစ်ခဲ့လဲဘာဗလုန်ဟာဘသူလက်ထက်မှာတော့ကဘာကို influence ဖြစ်ခဲ့လဲဆိုရင်တော့နေဘုခနေစာလက်ထက်မှာကဘာကြီးကိုလွှတ်မိုးနိုင်ခဲ့တယ်ဒါကြောင့်မလို့ယေရုရှလင်ကိုလည်းသူတို့ဟာဝင်တိုက်ပြီးတော့ယေရုရှလင်ကိုမီးရှို့ပလိုက်တယ်ပြီးတဲ့နောက်မှာတော့ယေရုရှလင်မှာရှိတဲ့ Israel မှာရှိတဲ့ယူဒလူတွေကိုဘာဗလုန်ကိုဖမ်းပြီးတော့ခေါ်လာခဲ့အဲ့ဖမ်းခေါ်လာတဲ့အားအကြီးဆုံးသူတွေဘသူလဲဆိုနေဘုခနေစာ BC 6ဒီ605နေပြီးတော့962လောက်အထိသူဟာနိုင်ငံကိုအုပ်ချုပ်ခဲ့တယ်သူမရှိတော့တဲ့နောက်မှာသူ့ရဲ့မီးက BC 953လောက်ကနေစခဲ့တယ် BC 953ကနေပြီးတော့936အထိကဘသူအုပ်ချုပ်ခဲ့လဲဆိုတော့ဘေလရှာစာမင်းကြီးလို့ပြောတဲ့နေဘုခနေစာရဲ့မီးကတိုင်းနိုင်ငံကိုအုပ်ချုပ်ခဲ့ပါတယ်ဒန်ယေလကတော့နေဘုခနေစာလက်ထက်တုန်းကလည်းသူဘာဘူးလုံးမှာနန်းတော်ထဲမှာရှိခဲ့တယ်ဘေလရှာစာမင်းကြီးလက်ထက်မှာလည်းသူဟာဘာဘူးလုံးမှာသူရှိခဲ့သေးတယ်ဒါဆိုရင်ဒန်ယေလလက်ထက်ကဘုရင်ကတော့နှစ်ပါးဖြစ်တယ်အဲ့ဒါကတော့ဘာဘူးလုံးဘုရင်နေဘုခနေစာနဲ့ဘေလရှာစာဖြစ်တယ်ဒါဒီသူတို့ရဲ့တားဆင်ပြည်ဆက်အုပ်ချုပ်ခဲ့တဲ့နဘိုပိုလာစာနေဘုခနေစာနောက်ပိုင်းမှာတော့သူတို့ရဲ့မီးဖြစ်တဲ့ဘေလရှာစာကနေပြီးတော့တိုင်းပြည်ကိုဆက်အုပ်ချုပ်ခဲ့တယ်အဒီနေရာမှာဘာကိုတွေ့ရလဲဆိုလို့ရှိရင်ဒီဘာဘူးလုံးဒီအစ္စရေလလူမျိုးတွေကိုဖမ်းခေါ်သွားတဲ့အခါမှာအစ္စရေလလူမျိုးတွေကဘာဘူးလုံးမှာနှစ်ပေါင်းဘလောက်ကြာခဲ့လဲဆိုတော့နှစ်80ကြာခဲ့တယ်အဲ့ဒီနှစ်80အတွင်းထဲမှာဘသူရှိခဲ့လဲဆိုတော့ဒန်ယေလဟာလည်းဘာဘူးလုံးမှာရှိခဲ့တယ်။အကျွန်တော် prophecy ကိုတန်းပြီးတော့ကျွန်တော်နည်းနည်းတော့ကြော်ပြီးသွားချင်တယ်။အဒီမှာဘာဖြစ်လဲဆိုလို့ရှိရင်ပထမဦးဆုံး empire ဒီဘာဘူးလုံး empire ပြီးတဲ့နောက်မှာဘသူတက်လာလဲဆိုလို့ရှိရင် partial ဘရင်ဖြစ်တဲ့မေဒီပြည်ပေရတိပြည်လို့ခေါ်တာပေါ့။မေဒီပြည်ပေရတိပြည်လို့ခေါ်တဲ့ဒီ media partial တိုင်းပြည်ကိုအုပ်ချုပ်တဲ့ကုရုမင်းကြီးအင်္ဂလိပ်လိုတော့သူတို့ Cyrus လို့ခေါ်တယ်။ဒီ Cyrus ကသူတက်လာတဲ့အခါမှာဘာဖြစ်တော့လဲဆိုဘာဘူးလုံးကနေပဲသူအုပ်ချုပ်တာ။သူဘသူကိုနိုင်သွားလဲဆိုလို့ရှိရင်ဘာဘလုန်အင်ပါယာကိုသူနိုင်သွားတယ်ဖာရှက်ကနိုင်သွားတဲ့အခါမှာဖာရှက်ကစပြီးတော့အုပ်ချုပ်လာပြီအုပ်ချုပ်တဲ့အခါမှာဒီမှာဘယ်လိုပြောလဲဆိုတော့အခန်းငယ်9မှာအခန်းငယ်9မှာအခန်းကြီး9အငယ်9မှာဘယ်လိုပြောလဲဆိုရင်ဗဇက်နိုင်တဲ့နန်ယိုး3ချောင်းကိုကိုက်လျက်ရှိတယ်ဒါဆိုလို့ရှိရင်ဒီဝန်ဆိုတာဟာဖာရှက်ဖာရှက်ကဘသူ့ကိုကိုက်ထားဆိုတော့နန်ယိုး3ချောင်းကိုကိုက်တယ်ဆိုတဲ့အခါဒီနန်ယိုး3ချောင်းကဖာရှက်အင်ပါယာကဘာကိုတက်လာတဲ့အခါမှာသူကနိုင်ငံ၃နိုင်ငံကိုသူဘာလုပ်ခဲ့လဲဆိုတော့အောင်လိုက်ခဲ့တယ်။အဲ့နိုင်ငံ၃နိုင်ငံဘာနိုင်ငံလဲဆိုတော့အင်အားကြီးနိုင်ငံဖြစ်တဲ့ဘာဘူးလုံပါတယ်။ဒါဆိုနန်ယိုး၃ချောင်းထဲမှာတနိုင်ငံကဘာဘူးလုံ။နောက်တနိုင်ငံကအီဂျစ်ဖြစ်တယ်။အီဂျစ်ကိုလည်းဖာရှက်ကအောင်လိုက်ခဲ့။တတိယနိုင်ငံကတော့လီဒီးယားလို့ခေါ်တယ်။လီဗီးယားမဟုတ်ဘူးလီဒီးယား။အဲ့လီဒီးယားဒီတမန်ကျမ်းစာတမန်တော်ထဲမှာလည်းလူတီဆိုတဲ့အမျိုးသမီးလေးနာမည်နဲ့အတူတူပဲ။ဒီလီဒီးယားနိုင်ငံကိုလည်းဘာလုပ်ခဲ့လဲဆိုတော့ဒီဖာရှက်အင်ပါယာကနိုင်ခဲ့တယ်။ဒီနိုင်ငံ၃နိုင်ငံဒီအဲ့ခေတ်မှာအင်အားကြီးတဲ့နိုင်ငံဒါပေမဲ့အဲ့ဒီ၃နိုင်ငံစလုံးကိုဘယ်သူအောင်ခဲ့လဲဆိုလို့ရှိရင်ပါရှက်ဟာချိန်ဖုံးခဲ့ပြီးတော့အနိုင်ရခဲ့ပြီးတော့ပါရှက်အင်ပါယာဟာကမ္ဘာမှာအင်အားအကြီးဆုံးနိုင်ငံအနေနဲ့တက်လာခဲ့ဒါကြောင့်ဝန်ဟာဘာကိုကိုက်ထားလဲဆိုတော့နန်ယိုး၃ချောင်းကိုသူကိုက်ထားတယ်အဲ့မှာအခန်းငယ်၅မှာပဲတင်ထလို့အသားများကိုကိုက်စားလို့သူအားပြောကြဤတပံငါကြည့်ရှုပြန်၍စသည့်နဲ့တူသောတားရဲတစ်ကောင်ပေါ်လာတယ်ဒါနဲ့ပါရှက်အင်ပါယာဒီသူအုပ်ချုပ်ပြီးတဲ့ခေတ်ပြီးသွားတဲ့အခါမှာ BC 300ကျော်မှာ330ကျော်လောက်မှာ332လောက်ဖြစ်မယ် BC 332 333ဝန်းကျင်လောက်မှာဘသူတက်လာလဲဆိုလို့ရှိရင် Greek Emperor ရဲ့ခေါင်းဆောင်ဖြစ်တဲ့ Alexander the Great ဆိုတာတက်လာခဲ့ Alexander the Great ဒီသူ့ရဲ့ဖခင်ကဘုရင်တစ်ယောက်ပဲသူ့ဖခင်နာမည်ကတော့ Philip Macedon လို့ခေါ်တယ်เนาะဒီ Philip Macedon ဆိုတာဒါကျွန်တော်တို့ဟိုဗါလဲမြန်မာဒီ Macedonia ပေါ့เนาะဒီ Macedonia ဒေသဆိုတာ Greek နိုင်ငံကိုပြောတာ Macedonia ဒါပေမဲ့ကျွန်တော်မြန်မာလို့ဆို Macedonia ပေါ့အဒီညမှာအဲ့ဒါဘယ်သူနာမည်လဲဆိုလို့ရှိရင်တကယ်တော့ Alexander the Great ရဲ့အဖေနာမည်သူနာမည်ကတော့ Philip Macedon လို့ခေါ်တယ်ဒီ Philip Macedon သေပြီးနောက်ပိုင်းမှာဘယ်သူတက်လာလဲဆိုရင် Alexander the Great ကအသက်20နဲ့ဘုရင်ဖြစ်ခဲ့တယ်သူ့ဖခင်လက်ထက်တုန်းကတော့နိုင်ငံကိုမအုပ်ချုပ်နိုင်ခဲ့ဘူးဒါပေမဲ့ Alexander the Great လက်ထက်မှာတော့
အသက်ငင်းငယ်ရွယ်ရွယ်နဲ့6နှစ်အတွင်းမှာသူက Partial Empire ကိုအပြတ်ဖြုတ်နိုင်ခဲ့။ Partial Empire ကိုအပြတ်6နှစ်အတွင်းမှာအပြတ်ဖြုတ်ပြီးတဲ့အခါမှာ Alexander the Great ကစပြီးတော့နိုင်ငံကိုသူအုပ်ချုပ်ကင်တွယ်တဲ့အခါမှာ10နှစ်လောက်အတွင်းထဲမှာအရန်အောင်မြင်ခဲ့ပြီးသူအသက်32နှစ်လောက်မှာ Alexander the Great ကတည်သွားခဲ့။အသက်30မှာသူကကမ္ဘာ Empire ကိုအများကြီးကြီးစိုးပလိုက်ပြီ။ကမ္ဘာမှာရှိတဲ့နိုင်ငံတော်တော်များများကိုသူ Empire ဟာချဲ့ထွေပလိုက်ပြီဖြစ်တယ် Greek Empire အဒီမှာဘာတွေ့ရလဲဆိုတော့ဒီကျသိတီဒါကြောင့်သူ့ကိုကျသိလို့ခေါ်တယ်သူကဘာဖြစ်လို့ဆိုတော့လှင့်မြန်းတယ်အခိုင်ငယ်6မှာဒီလိုပြောတယ်ကျသိနဲ့တူသောတားရဲတကောင်ဒီထင်ရှားကြီးကြောပေါ်မှာဘာရှိလဲဆိုတော့အတောင်၄ခုရှိတယ်ဒီအတောင၄ခုဒီ Alexander the Great တည်တဲ့နောက်မှာဘာဖြစ်လာလဲဆိုတော့သူ့ရဲ့ဥဆောင်မှုကိုပြန်လဲပြီးတော့ခံယူတဲ့ခေါင်းဆောင်၄ယောက် General ၄ယောက်တက်လာတယ်အဲ့ General ၄ယောက်ကဘာဖြစ်လဲဆိုတော့အတောင၄ခုဆိုတော့ဘာဟုတ်ပုံဆောင်လဲဆိုတော့သူနေရာဒေသတွေကိုပြန်တန်းသွားတယ်အတိတ်ပဲဘာလဲဆိုတော့တယောက်နဲ့တယောက်မတူညီကြဘူးအုပ်ချုပ်တဲ့နယ်မြေပြည့်ကဘာရှိလဲဆိုခေါင်းလေးလုံးနဲ့ပြည့်စုံတယ်တဲ့သူတို့မှာဘာရှိလဲဆိုရင်ခေါင်းလေးလုံးနဲ့ပြည့်စုံတယ်အုပ်ဆိုးရတော့အခွင့်လည်းရှိတယ်တဲ့အဲ့ဒါအတိတ်ပဲကဘာလဲ Alexander the Great မရှိတဲ့နောက်မှာဘသူတက်လာမလဲဆိုတော့ Empire ၄ခုပြန်တက်လာမယ်အဲ့ဒီ Empire ၄ခုက Alexander the Great ရဲ့တပည့်တွေဖြစ်တဲ့ General တွေဖြစ်တဲ့ခေါင်းဆောင်၄ယောက်ဖြစ်တယ်သူတို့ရဲ့နာမည်လေးတွေကိုကျွန်တော်ပြောပြချင်ပါတယ်သူတို့ရဲ့နာမည်ကတော့ဘသူတွေလဲဆိုလို့ရှိရင်တယောက်ကတော့ Ptolemy လို့ခေါ်တယ် Ptolemy လို့ခေါ်တဲ့ခေါင်းဆောင်တယောက်နောက်တစ်ယောက်ကတော့ Seleucus လို့ခေါ်တယ်။နော် Seleucus လို့ခေါ်တဲ့ခေါင်းဆောင်တစ်ယောက်။တတိယတစ်ယောက်ကတော့ Lysimachus လို့ခေါ်တယ်။တတိယတစ်ယောက်။စတုတ္ထတစ်ယောက်ကတော့ Cassander လို့ခေါ်တယ်။ဒီ၄ယောက်ဒီ Alexander the Great မရှိတော့နောက်မှာတက်လာတဲ့ Emperor ခေါင်းဆောင်၄ယောက်ဖြစ်ပါတယ်။သူတို့က Alexander the Great တချင်ကအုပ်ချုပ်ခဲ့တဲ့နယ်မြေတွေကိုပြန်ပြီးတော့တစ်ယောက်နဲ့တစ်ယောက်တပိုင်းစီခွဲပြီးတော့ပြန်ပြီးတော့သူတို့အုပ်ချုပ်လာကြတယ်။ဒါပေမဲ့သူတို့အချင်းချင်းလည်းသူတို့တိုက်ခိုက်တာတွေတိုက်တာတွေပြန်တိုက်တာတွေရှိပါတယ်။အဲ့မှာကျွန်တော်နာမည်လေးတွေကိုပြန်ပြောပြချင်တယ်ဖီတိုလီမီဆလူကတ်လီစီမာကတ်နဲ့ကာဆန်ဒါဆိုပြီးတော့သူတို့၄ယောက်ဖြစ်တယ်အဲ့ဒီ၄ယောက်ကဘာလို့ပုံဆောင်လဲဆိုတော့အခုဒီငွေ6မှာပါတယ်အတောင်၄ခုနဲ့ခေါင်းလေးလုံးဖြစ်တယ်အဲ့ဒီ၄ယောက်ကတက်လာပြီးတဲ့နောက်မှာတော့ဘာဆက်ဖြစ်လဲဆိုတော့အထီးကျွန်တော်အဲ့ jump bike ကလေးကိုအတူတူဖတ်ချင်တယ်အခန်းကြီး10မှာဘာလို့အကြောင်းပါလဲဆိုရင်ဒီ Greek Empire ရဲ့အကြောင်းပြောပြထားတယ်ကျွန်တော်အခန်းကြီး9နဲ့အခန်းကြီး10ကိုတွဲပြီးပြောပြသွားမယ်အခန်းကြီး10မှာဘာလို့အကြောင်းပါလဲဆိုတော့မျက်စိနှလုံးရဲ့အလဲမှာပေါက်နေတဲ့ဂျိုးတစ်ချောင်းနဲ့စိတ်တငယ်ရဲ့အကြောင်းကိုဒီမှာပြောပြထားတယ်။ခန်းကြီး၈အခန်းငယ်ဘယ်လောက်မှာလဲဆိုရင်အခန်းငယ်9မှာအခန်းကြီး၈အပိုက်ငယ်9မှာထိုအမှုကိုငါစင်ကြယ်လျက်နေသောအခါမျက်စိနှလုံးကြား၌ထူးဆန်းသောဂျိုးတစ်ချောင်းရှိသောစိတ်တကောင်သည်အနောက်မျက်နှာကလာ၍မြေကိုမနှင်းမဲ့မြေကြီးတစ်ပြင်လုံးကျော်လေ။ဒီစိတ်ကဘာတူလဲဆိုရင် Greek ကိုပြောတာဖြစ်ပါတယ်။ဘာလို့ဆိုတော့အခုဒီမှာကျွန်တော်တေချာလေး highlight လုပ်စီခြင်းနဲ့အဲ့ဒါဘာလဲဆိုတော့အနောက်မျက်နှာအနောက်မျက်နှာဆိုတာဘာလဲဆိုတော့အနောက်နိုင်ငံကိုပြောတာပါအနောက်နိုင်ငံဆိုတာမြေပုံမှာကြည့်ရင်အနောက်နိုင်ငံဆိုတာဘာလဲဆိုတော့ဒီ Macedonia ပြည်ဖြစ်တဲ့ Macedonia ဖြစ်တဲ့ဥရောပဖြစ်တဲ့နိုင်ငံဖြစ်တယ်။ဒါကြောင့်ဒီအနောက်နိုင်ငံကလာတဲ့စိတ်ဆိုတာဘာလို့ပြောရလဲဆိုတော့ Greek Empire ကိုပြောပါတယ်။ဒီမှာကိုကသူကဘယ်ကလာလဲဆိုတော့အနောက်မျက်နှာကနေလာတယ်တဲ့မြေကိုမနှင်းမဲ့တဲ့မြေကြီးတစ်ပြင်လုံးကိုကြော်တယ်။အဲ့ဒါဘာလဲသူက Greek ဟာခုနကျသိလို့ပဲဘာဖြစ်လဲလှင့်မြန်းတယ်။မြေကြီးတစ်ပြင်လုံးကိုအမြန်အုပ်ဆိုးပလိုက်တယ်။ပြီးတဲ့အခါမှာအခန်းငယ်6မှာဂျိုးနှစ်ချောင်းနဲ့မြစ်တစ်ဖက်၌ထင်ရှားသောတိုးရှိရာတို့ပြင်းစွာသောအဟုန်နှင့်ပြေး၍ဂျိုးနှစ်ချောင်းနဲ့တိုးဆိုတာဘာလို့လဲဆိုလို့ရှိရင်အခန်းငယ်20မှာပါတယ်ဂျိုးနှစ်ချောင်းနဲ့ပေါ်လာသောတိုးသည်မေဒီရှင်ဘုရင်ပေရတိရှင်ဘုရင်ဖြစ်တယ်ဒါဆိုရင်မေဒီရှင်ဘုရင်ပေရတိရှင်ဘုရင်ဆိုတာဘာလို့ပြောရလဲဆိုတော့ပေရတိဆိုတာ partial ကိုပြောတာဒါဆိုရင် partial empire ကိုသူကဘာသွားလုပ်လဲဆိုတော့တော်တိုက်တယ် partial empire ကဘယ်မှာအုပ်ဆိုးနေလဲဆိုတော့ဘာဘလုံးမှာအုပ်ချုပ်နေတာနေပုတ်ကနေစာနဲ့ဘေလရှာသာမင်းကြီးကျသွားပြီးနောက်ပိုင်းမှာတော့ partial empire ကဘာလုပ်နေလဲဆိုတော့ဘာဘလုံးကနေအုပ်ဆိုးနေတယ်အဲ့ဒီမှာအင်အားအကြီးဆုံးနိုင်ငံဖြစ်တယ်အဲ့တော့ကျွန်တော်ပြောတဲ့အခန်းကြီး10မှာပါတဲ့တိုးနဲ့စိတ်ဆိုတာတိုးက partial ကိုပြောတာစိတ်ကတော့ Greek ကိုပြောတယ်အခုဒီမှာဘာဖြစ်လဲဆိုတော့အခန်းငယ်6ကဒီလိုပြောတယ်ဂျိုးနှစ်ချောင်းနဲ့မြစ်တစ်ဖက်၌ထင်ရှားသောတိုးရှိရာသို့ပြင်းစွာသောအချိန်ဟုန်နဲ့ပြေးတယ်တဲ့အဲ့ဒီမြစ်ကဘာမြစ်လဲမြစ်တစ်ဖက်မှာထင်ရှားတယ်ဆိုတာဘာလို့လဲဆိုတော့ဘာမြစ်လဲဆိုတော့ဥပရမြစ်ဖြစ်တယ်ဥပရမြစ်ကတစ်ဖက်မှာဘာရှိလဲဆိုလို့ရှိရင်အဲ့နေရာမှာဘာဘူလုံရှိတယ်ဆိုတော့ဘာဘူလုံနဲ့ဥပရမြစ်ကအနီးနားမှာပဲအဲ့မြစ်တစ်ဖက်မှာထင်ရှားတဲ့တိုးဆိုတာဘာလို့ပြောရလဲဆိုဘာဘူလုံကနေအုပ်ချုပ်နေတဲ့ partial empire ကိုပြောတာပါ။ဟောဒီမှာဘာပြောလဲဆိုငွေခုနှစ်မှာအနာတို့ရောက်တော့အခါပြင်းစွာအမျက်ထွက်သဖြင့်တိုးကိုခတ်၍တိုးချုံနှစ်ချောင်းကိုချိုးဖဲ့၏။တိုးသည်ခံနိုင်သောတကိုးမရှိသည့်ဖြစ်၍စိတ်သည်သူ့ကိုမြေ၌လှဲ၍နင်းလေ၏။သူ့လက်မှအဘယ်သူများတိုးကိုမကယ်လွတ်နိုင်။တိုးဖြစ်၍ထိုစိတ်သည်အလွန်ကြီးမားခြင်းသို့ရောက်လေ၏။ခွန်အားကြီးသောအခါဂျိုးကြီးချိုးပဲ့၏။ထိုချိုးအရာ၌ထူးဆန်းသောဂျိုးလေးချောင်းပေါက်၍မိုးကောင်းကင်လေးမျက်နှာတို့မျက်နှာပြူကြ၏အခုဒီမှာဘယ်လိုပြောလဲဒီစိတ်ကဂျိုးတစ်ချောင်းပဲရှိတာအဲ့ဂျိုးတစ်ချောင်းကမှတ်ထားပါ Alexander the Great သူကအင်အားကြီးသွားပြီသူဘသူ့ကိုဖြိုပလိုက်ပြီဆိုတော့ partial ကိုသူတတ်ပလိုက်ပြီ
ပါရှဲအင်ပါယာကမြစ်တစ်ဖက်မှာရှိတဲ့အဲ့ဘက်မှာလဲဘောက်ဘလုံးမှာအဲ့အလက်ဇန်ဒားသဂရိတ်ကဘယ်ကိုပြေးလဲဆိုတော့ဒီတိုးဆိုတဲ့ပါရှဲအင်ပါယာရှိတဲ့နေရာကိုပြေးသွားပြီးတော့ပါရှဲကိုသူချေမုန်းလိုက်တယ်ပါရှဲကျသွားတဲ့အခါမှာသူဘယ်ကနေအုပ်ချုပ်လဲဆိုတော့အလက်ဇန်ဒားသဂရိတ်ကဘောက်ဘလုံးကနေသူအုပ်ချုပ်တယ်အဲ့မှာသူဘာဖြစ်တော့လဲဆိုတော့အင်အားလဲကြီးကောတယ်ဘာဖြစ်လဲဆိုတော့အဲ့ဒီတိုးချိုကြီးကကျိုးသွားတယ်စိတ်ချိုကြီးကကျိုးပဲ့သွားတယ်ဒါဆိုမျက်စိနှလုံးအလယ်မှာပေါက်နေတဲ့ဂျိုးဆိုတာဟာဒီစိတ်ကဲ့ဂျိုးကအလက်ဇန်ဒားသဂရိတ်အလက်ဇန်ဒားသဂရိတ်တည်တဲ့ခါမှာအဲဂျိုးလေးချောင်းပြန်ပေါက်တယ်တဲ့ဒီဂျိုးလေးချောင်းကခုနကျွန်တော်ပြောတဲ့ကြက်သိမ့်မှာရှိတဲ့အတောင်လေးခုဖြစ်တယ်ကြက်သိမ့်မှာရှိတဲ့ခေါင်းလေးလုံးဖြစ်တယ်ဒီမှာလဲဒီစိတ်ကဘာလို့ပြောတာလဲဆိုတော့ဂရိကိုပြောတာဖြစ်ပါတယ်ဂရိမှာဂရိအင်ပါယာရဲ့ခေါင်းဆောင်ဖြစ်တဲ့အလက်ဇန်ဒားသဂရိတ်ကြတဲ့နောက်မှာဂျိုးလေးချောင်းပြန်ပေါက်လာတယ်အခန်းငယ်ဘယ်လောက်မှာပါလဲဆိုတော့အခန်းငယ်10 sorry အခန်းငယ်ဟုတ်တယ်အခန်းငယ်10တို့ဖြစ်၍ထိုစိတ်သည်အလွန်ကြီးမားခြင်းသို့ရောက်လေ၏အဲ့ဒါ Greek Empire အဲ့ဒါဘာဆက်ပြောလဲဆိုခွန်အားကြီးသောအခါဂျိုကြီးကျိုးပဲ့၏အဲ့ဒါဘာလို့လဲ Alexander the Great အခန်းငယ်10မှာပဲထိုဂျိုအရာ၌ထူးဆန်းသောဂျိုလေးချောင်းပေါက်၍အဲ့ဒါဘာလို့လဲဆိုတော့ကျွန်တော်ခုနကပြောတဲ့ Ptolemy Seleucus Lysimachus နဲ့ Cassander လေးယောက်ဘာဖြစ်လဲဆိုလို့ရှိရင်နိုင်ငံ၄နိုင်ငံတက်လာအဲ့ကမှာတို့ဘာဆက်လို့လဲဆိုတော့ထိုချိုရာ၌ထူးဆန်းသောဂျိုလေးချောင်းပေါက်၍မိုးကောင်းကင်လေးမျက်နာကိုမျက်နာပြူကြ၏တဲ့တို့ဘာလို့တော့လဲဆိုတော့ကမ္ဘာမြေပုံရဲ့အရှိအနောက်တောင်မြောက်ကိုတို့ဘာလို့လဲဆိုတော့ပိုင်းပြီးတော့တို့အုပ်ချုပ်ကြရတယ်အရှိအနောက်တောင်မြောက်ကိုပိုင်းပြီးအုပ်ချုပ်တယ်ကျွန်တော်ခဏနေဘသူကဘယ်နေရာကိုအုပ်ချုပ်လဲဆိုတော့ကျွန်တော်ဆက်ပြောမယ်အခိုင်ငယ်ကိုမှဒီလိုပြောတယ်ထိုချိုလေးချောင်းတွင်တစ်ချောင်းတည်းကအခြားသောဂျိုတစ်ချောင်းပေါက်ပြန်၍တောင်မျက်နာသို့၎င်းအရှိမျက်နာသို့၎င်းตาหยาတော့ปี่တော့၎င်းမျက်နာပြူ၍အလွန်ကြီးမားခြင်းတို့ရောက်လေ။အဲ့ဂျိုးလေးချောင်းပါ။ဘာဆက်ဖြစ်မလဲဆိုတော့ဂျိုးတစ်ချောင်းပါဖြစ်လာလေ။ထပ်ပြီးပေါက်လာ။သူ့ဘယ်လိုခေါ်လဲဆိုတော့ထိုဂျိုးလေးချောင်းတွေတခြားတစ်ချောင်းတည်းကအခြားသောတစ်ချောင်းထပ်ပေါက်တယ်တဲ့။အဓိပ္ပာယ်ကဘာလဲ။ Ptolemy Seleucus Lysimachus နဲ့ Cassander ဒီ၄ယောက်ထဲကနေပြီးတော့တစ်ယောက်ကဂျိုးနောက်တစ်ချောင်းပေါက်မယ်။အဓိပ္ပာယ်ကဘာလဲဆိုဂျိုးနောက်တစ်ချောင်းဆိုတာနောက်ထပ်ဘရင်တစ်ပါးထပ်ပေါက်မယ်။အဲ့ဒီဘရင်ကဘာလုပ်မလဲဆိုလို့ရှိရင်တောင်မျက်နာတဲ့ပြီးတဲ့ခါမှာအရှိမျက်နာပြီးခါတာယာတော့ပြည်တော့၎င်းကြီးမားခြင်းတို့ရောက်မယ်ဒီဂျိုလေးချောင်းမှာရှိတဲ့တနိုင်ငံကတော့ဘာဆက်လုပ်မလဲဆိုတော့နောက်ထပ်ခေါင်းဆောင်တယောက်ပေါ်မယ်သူကတောင်ပါမယ်အရှိပါမယ်အရှိဆိုဒီ Middle East အကျွန်တော်ကျန်းစာမှာကျန်းစာအုပ်ကပြောတဲ့အရှိလို့ပြောတိုင်းမှာကျွန်တော်တို့ထင်တာဟောအရှိဆိုတော့မလေးရှားတို့စင်ကာပူတို့မြန်မာတို့ထင်မှာဆိုလို့မဟုတ်ဘူးကျန်းစာပြောတဲ့အရှိပြည်ဆိုတာ Middle East ကိုပြောတာအရှိအလယ်ပိုင်းဒေသဒီအီရတ်တို့အီရန်တို့ဒီပြီးတခါအာဖဂန်နစ္စတန်တို့ဟိုဘက်ခြမ်းကိုကျွန်တော်ဆက်သွားမယ်ဆိုပါကစ္စတန်တို့အိန္ဒိယတို့အဲ့ဒီပါတယ်အဲ့ဒီပါဒီဘက်ခြမ်းနေတော့အခုမပါဘူးဖြစ်တယ်အမေတို့တို့ပြောတဲ့ဟာဒီအဓိကတော့အီရတ်တို့အီရန်တို့ဆီးရီးယားတို့အဲ့မှာရှိတဲ့ဒီလစ်ဒီမီဒယ်အစ်နားမှာရှိတဲ့နိုင်ငံတွေကိုအားလုံးကိုဒါသူကအရှိလို့ခေါ်တယ်ပြီးတခါမှာတို့ပြောတဲ့တောင်မျက်နာတောင်မျက်နာဆိုတာဟာဘယ်ဘက်ခြမ်းလဲဆိုတော့အာဖရိကဘက်ခြမ်းဘာလို့ဆိုအလယ်ဘဟိုကအစ္စရေးဖြစ်တယ်ကပ္ပမြေပုံရဲ့အလယ်ဘဟိုကအစ္စရေးဖြစ်တယ်။အဲ့တော့အစ္စရေးကနေကြည့်မယ်ဆိုအရှိကဘယ်သူတွေလဲဆိုဂျော်ဒန်၊အီရတ်၊အီရန်၊အာဖဂန်နစ္စတန်ဒါပါလဲဆိုအရှိဘက်။တောင်ဘက်ဆိုရင်ဒီတောင်ဘက်ဆိုဒီအောက်ပိုင်း။တောင်ဘက်ကဘယ်သူတွေရှိလဲဆိုတော့အီဂျစ်ရှိတယ်၊အီသီယိုးပီးယားရှိတယ်၊အာဖရိကတိုက်ရှိတယ်။ဒါတောင်ပိုင်း။အဲ့ဒီကနေပြီးတော့တောင်ရဲ့ဆန့်ကျင်ဘက်အပေါ်ကိုဆက်ကြည့်မယ်ဆိုရင်အဲ့ဒါကိုမြောက်ပိုင်းနိုင်ငံလို့ခေါ်တယ်။မြောက်ပိုင်းနိုင်ငံမှာပါရှိလဲဆိုတော့သူတို့ကျန်းစာပြောတယ်မြောက်ပိုင်းနိုင်ငံဆိုအဓိကဘာနိုင်ငံကိုပြောလဲဆိုရင်တူရကီကိုအဓိကပြောတယ်တာကီပေါ့နော်ဒီတူရကီကိုသူတို့ကအဓိကမြောက်ပိုင်းနိုင်ငံလို့ခေါ်တယ်အပေါ်ကိုဆက်ကြည့်မယ်ဆိုရုရှားလို့ပါလို့ရှိတယ်အဲ့ဒီကနေပြီးတော့ဒီဘက်အနောက်ဘက်ကိုဆက်ကြည့်မယ်ဆိုရင်အနောက်နိုင်ငံတွေဘာကိုအဓိကပြောလဲဆိုရင်မာကီဒိုနီပြည်ဖြစ်တဲ့မက်ဆီဒိုနီးယားလို့ပြောတဲ့ဂရိအင်ပါယာကိုအဓိကပြောတာဖြစ်တယ်ဒါဆိုအခုဒီစိတ်ကဘယ်နိုင်ငံလာလဲဆိုတော့အနောက်ကလာတယ်လို့ပြောရတယ်သူကဂရိကလာတာအဲဆိုဂရိအင်ပါယာကဘယ်မှာလာအုပ်ချုပ်မလဲဆိုတော့မြစ်တစ်ဖက်မှာရှိတဲ့ပါရှဲကိုဘာလို့ပလိုက်မလဲတိုးကိုသူဘာလို့လိုက်မလဲတတ်ပလိုက်မယ်အဲ့ခါဘာဖြစ်လဲဆိုတော့အဲ့ဒီဘာဘူလုံကနေပြီးအလက်ဇန်ဒားသဂရိတ်ကအုပ်ချုပ်မယ်အဲ့အလက်ဇန်ဒားသဂရိတ်ဆိုတဲ့ဒီစိတ်ကြီးမှာပါရှိတဲ့ဂျိုးတချောင်းရှိအဲ့ဂျိုးကအလက်ဇန်ဒားသဂရိတ်အလက်ဇန်ဒားသဂရိတ်ကအဲ့ဒီသူ့ရဲ့အင်ပါယာအရန်အားကောင်းသွားတဲ့အချိန်မှာသူဘာဖြစ်လဲအဲ့ဒီဂျိုးဟာကျိုးသွားမယ်အဲ့ခါမှာလေးချောင်းပြန်ပေါက်မယ်အဲ့ဂျိုးလေးချောင်းကခုနကျွန်တော်ပြောတဲ့ Ptolemy Seleucus နဲ့ Lysimachus နဲ့ Cassander အဲ့ဒီလေးယောက်ကအရှိအနောက်တောင်မြောက်ကိုပိုင်းပြီးအုပ်ချုပ်ကြလိမ့်မယ်အတော့အုပ်ချုပ်တဲ့နေရာလေးတွေကိုကျွန်တော်ခဏလောက်ကျွန်တော်ရှင်းပြချင်တယ်။ဒီနိုင်ငံလေးနိုင်ငံအုပ်ချုပ်ခဲ့တဲ့နိုင်ငံလေးတွေ။ Ptolemy ကဘယ်မှာအုပ်ချုပ်လဲဆိုတော့ Egypt နဲ့ Northern Africa လို့ပြောတဲ့သူကတောင်ပိုင်းနိုင်ငံကိုအုပ်ချုပ်တယ်။ဒါဆို Egypt နဲ့ Africa ဒါတောင်ပိုင်းနိုင်ငံ။တောင်ပိုင်းနိုင်ငံကိုအုပ်ချုပ်တာဘာတူလဲ Ptolemy ။ပြီးတဲ့အခါမှာ Seleucus
ဆလုကတ်ကတော့ဘေးကိုအုပ်ချုပ်လဲဆိုလို့ရှိရင်အရှိတ်ဘက်ကိုသူကအုပ်ချုပ်တယ်ဆီးရီးယားပါတဲ့ဒီမေတောဘောပါမီတိုင်းပြည်လို့ပြောတဲ့မီဆိုပိုတေးမီးယားတောက်လျှောက်ကိုသူဘာလို့လဲဆိုတော့အုပ်ချုပ်တယ်အဲ့မှာအီရတ်ပါတယ်အီရန်ပါတယ်ဘေးအထိပါသွားလဲဆိုတော့ဟိုအိန္ဒိယအထိပါသွားတယ်ဆလုကတ်ရဲ့အင်ပါယာကပိုကြီးတယ်သူကဟိုဘက်အိန္ဒိယအထိရောက်တယ်သူကအရှိတ်ဘက်သူတောင်ဘက်ကပီတိုလီမီအရှိတ်ဘက်ကဆလုကတ်ပြီးကလီစီမာကတ်ကျတော့ဘေးကိုအုပ်ချုပ်လဲဆိုရင်မြောက်ပိုင်းနိုင်ငံဖြစ်တဲ့တူရကီဘက်ကိုသူကအုပ်ချုပ်တယ်လီစီမာကတ်ကပြေကမှာကတ်ဆန်တာကတော့အနောက်ဘက်ဖြစ်တဲ့မာကီဒိုနီနဲ့ဒီဂရိပီဘက်ကိုသူဟာအုပ်ချုပ်တယ်။အဲဒါကြောင့်ပြန်ရှင်းပြမယ်။ပီတိုလီမီဒီတောင်ပိုင်းနိုင်ငံအာဖရိကဘက်။ဆလုကတ်ဒီမစ်ဒယ်အစ်ဖြစ်တဲ့အရှေ့နိုင်ငံမီဆိုပိုတေးမီးယားလို့ပြောတဲ့မေတောဘောပါမီတိုင်းပြည်ဘက်ကိုအုပ်ချုပ်တယ်။ပြေကမှာနောက်တစ်ယောက်ကတော့လီစီမာကတ်ဒီမြောက်ပိုင်းနိုင်ငံဖြစ်တဲ့တူရကီဘက်ကိုအုပ်ချုပ်တယ်။ပြေကနောက်ဆုံးတစ်ယောက်ကတော့ကတ်ဆန်တာလို့ပြောတဲ့ကတ်ဆန်တာကတော့ဘေးကိုအုပ်ချုပ်လဲဆိုရင်ဂရိလို့ပြောတဲ့မာကီဒိုနီပြည်ဘက်ကိုသူအုပ်ချုပ်တယ်။အတော့အရှိနောက်တောင်မြောက်ကိုဒီဂျိုလေးချောင်းဖြစ်တဲ့သူတွေကဆက်ပြီးအုပ်ချုပ်သွားတယ်။ဒါပေမဲ့အဲဂျိုလေးချောင်းမှာတဲ့တချောင်းမှာဂျိုလေးချောင်းရဲ့တချောင်းမှာဘာဖြစ်မလဲဆိုရင်ဂျိုနောက်တချောင်းထပ်ပေါက်မယ်တဲ့။အဲဆိုဂျိုလို့ပြောတိုင်းမှာအဲ့ဒါအင်ပါရာကိုပြောတာ။အဲဆိုအဲ့အင်ပါရာကဘယ်ကိုဆက်အုပ်ချုပ်မယ်ပြောလဲအခန်းငယ်6မှာအခန်းငယ်6မှာအခန်းကြီး10အငယ်6ကိုကျွန်တော်ဖတ်စေချင်တယ်။ထိုဂျိုလေးချောင်းတွင်တချောင်းတည်းကအခြားသောဂျိုတချောင်းပေါက်ပြန်၍တောင်မျက်နှာအရှိမျက်နှာตาရသောပြည်ကိုမျက်နှာပြွေကြီးမားခြင်းတို့ရောက်တယ်။အဲ့ဒီသူကဘာတူလဲဆိုတော့ဆလုကတ်ဖြစ်တယ်။ကျွန်တော်တမိုင်းမှာပြန်ကြည့်မယ်ဆိုရင်ဆလုကတ်ဆိုတဲ့သူဟာဒီအရှိအင်ပါရာကိုအုပ်ချုပ်တဲ့သူ။ဒီအရှိကိုအုပ်ချုပ်တဲ့ဆလုကတ်ရဲ့အနောက်မှာဘာတူတက်လာလဲဆိုလို့ရှိရင် Antiochus လို့ခေါ်တဲ့ဒီ Antiochus လို့ခေါ်တဲ့ Antiochus Epiphanes နော် Epiphanes 4ဆိုပြီးတော့ဒီလူဟာဘာလုပ်လဲဆိုရင်တောင်နိုင်ငံဆိုတာတောင်ပိုင်းနိုင်ငံဆိုတော့ဘေဘချမ်းလဲဆိုတော့အာဖရိကဘက်ပြီးတော့အရှိတ်မျက်နှာဆိုတာဒါ Middle East ခုနအီရတ်တို့အီရန်တို့ပါမယ် Middle East တာယာတော့ပြည်ဆိုတာဟာ Israel တာယာတော့ပြည်ဆိုတာ Israel နိုင်ငံဒါဒီမှာပါပြီးတောင်ပိုင်းနိုင်ငံအာဖရိကအရှိတ်မျက်နှာဆိုတာ Middle East ပြီးခါတာယာတော့ပြည်ဆိုတာ Israel ဒါကြောင့် Seleucus ရဲ့ Empire ရဲ့အောက်မှာဒီ Greek ပဲဒီ Greek ရဲ့လက်အောက်မှာရှိတဲ့ Seleucus အုပ်ချုပ်တဲ့အရှိတ်ဘက်ကခေါင်းဆောင်ရဲ့အောက်ကဘယ်သူတက်လာလဲဆိုတော့Antiochus ဆိုတဲ့ဒီ Antichrist နဲ့နာမည်တူတယ် Antiochus Antichrist ဒါကြောင့်ဒီနှစ်ယောက်ကသူက Antichrist ရဲ့ရှေ့ပြေးဖြစ်တယ်။ဟော Antichrist ဘယ်လိုလာမလဲသိချင် Antiochus အကြောင်းကိုကျွန်တော်ကလေ့လာဖို့လိုတယ်။နေ Antiochus ကသူဘာလုပ်လဲဆိုတော့တာယာသောပြည်ကိုသူဘာလုပ်မလဲအုပ်ဆိုးမယ်တဲ့။ကြောင့် Antichrist လည်းလာရင်ဘယ်ကိုအုပ်ဆိုးမှာလဲ။တာယာသောပြည်ဆိုတဲ့ Israel နိုင်ငံကိုသူအုပ်ချုပ်မှာ။ဟောဒီမှာအခုဘာဖြစ်လဲဆိုတော့တာယာသောပြည်တို့မျက်နှာပြူရဘာဖြစ်လဲ။အလွန်ကြီးမားခြင်းတို့ရောက်လေဤတဲ့။အငဲ30ကိုကျွန်တော်ဆက်ဖတ်စေချင်တယ်။အခန်းငယ်30မှာအခန်းကြီး10အငဲ30မှာကောင်းကင်ဘိုခြေတိုင်အောင်ကြီးမား၍ထိုဘိုခြေတို့ထိုဘိုခြေအချို့တို့နဲ့ကြယ်အချို့တို့ကိုမြေတို့ချ၍နင်းလေ၏ထိုမြမကဘိုခြေသခင်တိုင်အောင်ထောင်လွှားခြင်းကိုပြုလျက်နေရအစဉ်ပြုသောဝတ်ကိုပယ်၍တန်ရှင်းရာဌာနတော်ကိုရှုံချလေ၏အပြစ်များသောကြောင့်နေရအစဉ်ပြုသောဝတ်နှင့်တကွဘိုခြေကိုလည်းထိုချိုသည်ရ၍တမန်တရားကိုမြေတို့နှိမ်ချ၏ထိုတို့ပြု၍အောင်ခြင်းတို့ရောက်လေ၏ဒါဘာလို့လဲဆိုတော့ Antiochus လို့ပြောတယ်ဂျိုလေးချောင်းမှာထပ်ပေါက်လာတဲ့ဂျိုနောက်တစ်ချောင်းကဘာလို့မလဲဆိုတော့တာယာတော့ပြည်ဆိုတဲ့ Israel သူဟာအုပ်ချုပ်လာမယ်။ Israel နိုင်ငံဟာအဲ့ဒီ Antiochus ရဲ့လက်အောက်ထဲကိုရောက်သွားမယ်။ Antiochus တက်လာတဲ့ခါမှာသူဘာလို့မလဲဆိုရင်နေရအစဉ်ပြုတဲ့အငဲတစ်စင်မှာရေးတယ်။နေရအစဉ်ပြုတဲ့ဝတ်ကိုသူဘာလို့မလဲ။ပယ်ရှင်းမယ်လို့ပြောတယ်။နေရအစဉ်ပြုတဲ့ဝတ်ကိုပယ်ရှင်းတန်ရှင်းရဌာနတော်ကိုသူရှုံချမယ်။အဓိပ္ပာယ်ဘာလဲဆိုတော့ယေရုရှလင်မှာရှိတဲ့ဗိမာန်တော်ကိုသူဘာလုပ်မလဲဆိုတော့အဲ့မှာဝတ်ပြုကိုးကွယ်တဲ့အမှုသူစီးတားလိုက်မယ်။အစ္စရေလလူမျိုးတွေကဖျားရှိခိုးလို့မရတော့ဘူး။ဗိမာန်တော်မှာရစ်ပူစော်တာလုပ်လို့မရတော့ဘူး။တကင်းနေပွဲတွေပတ်သက်ခါပွဲတွေအဇူးမပွဲဘာမှသူတို့ကျင်းပလို့မရတော့ဘူး။ဒီကမှာတန်ရှင်းရဌာနတော်ကိုရှုံချမယ်။အထိပ္ပယ်ကဘာလဲဆိုတော့ဂျူးလူမျိုးတွေရဲ့ဗိမာန်တော်ယေရုသူဟာဘာလုပ်မလဲဆိုရင်ဂျူးတွေမနှစ်သက်တဲ့ဂျူးတွေလက်ခံလို့မရတဲ့တမာကျန်းစာလက်မခံတဲ့တရိတ်ဆန်တွေကိုအဲ့ဒီဗိမာန်တော်တွေမှာသူတို့ရစ်ပူစော်လိုက်မယ်။ပြိတ္တကဘာအယုတ်ကိုထောင်တာလဲဆိုတော့ Greek Emperor ရဲ့ဖျားကြီးဖြစ်တဲ့ Greek Mythology မှာလဲဖျားတစ်ပါးဖြစ်တဲ့ Zeus ဖျားเนาะအင်္ဂလိပ်လို Zeus လို့ခေါ်တယ်ဒါဒါ Greek Mythology မှာရှိတယ် Zeus ဖျားကြီးကိုဘာလို့ထားမလဲဆိုတော့အဲ့ဒီဂျူးလူမျိုးတွေရဲ့ဗိမာန်တော်ထဲမှာထောင်တာလိုက်တယ်ပြိတ္တကလူပေါင်းများစွာအဲ့ဗိမာန်တော်မှာအဲ့ဒီ Zeus ဖျားကိုကိုးကွယ်ကြတယ်ဒါဂျူးလူမျိုးတွေအတွက်ရင်နာဖွယ်ရာအဖြစ်ပြက်ဖြစ်တယ်အဲ့ဒီတပုံစံနဲ့အဖြစ်ပြက်ကဘယ်တော့ပြန်ဖြစ်မလဲဆိုတော့ဘေးဒဏ်ကြီး9နှစ်နောက်ဆုံးအပိုင်းမှာပြန်ဖြစ်လိမ့်မယ်တပုံစံနဲ့ပြန်ဖြစ်မှာဘသူလက်ထက်လဲဆိုအဲ့ဒီအခါကျရင်တော့ Antichrist လက်ထက်ဖြစ်တယ်။ဒါကြောင့် Antiochus ဆိုတဲ့ Greek Empire ကဘယင်ဒီသူဟာ Antichrist ရဲ့ရှေ့ပြေးဖြစ်တယ်။အဒီမှာအခုဘာဆက်ဖြစ်လဲဆိုရင်အပြစ်များသောကြောင့်နေရအစဉ်ပြုသောဝတ်နဲ့တကွဘိုခြေတို့ကိုလည်းထိုးချိုးသည်ရ၍
တမာတရားကိုမြေတုံးနှိမ်ချမယ်အဲ့ကာလမှာတမာတရားနဲ့တက်ရှင်လို့မြောက်ထိုးတို့ပြွေအောင်ခြင်းတို့ရောက်မယ်ဒါအန်တီယိုခရစ်ကဲအန်တီယိုကက်စ်ကဲလက်ထပ်ဖြစ်ပါတယ်အဲဆိုကျွန်တော်ပြန်ပြီးတော့ repeat ကလေးပြန်လုပ်ချင်ပါတယ်ဘာဘလုံတက်လာတယ်ဘာဘလုံပြုတ်သွားတယ်ပါရှယ်တက်လာတယ်ပါရှယ်ကိုဘသူဖြိုလိုက်လဲဂရိကဖြိုလိုက်တယ်ဂရိအင်ပါယာအလက်ဇန္ဒားဒဂရိတည်တဲ့နောက်မှာဘသူတက်လာလဲခေါင်းဆောင်၄ယောက်တက်လာအဲ့ခေါင်းဆောင်၄ယောက်ထဲကဆလူကက်စ်ကဲအောက်မှာဂျိုနောက်တစ်ချောင်းပေါက်တယ်ပြောရတဲ့ဘသူလဲဆိုရင်အဲ့တယောက်ကတော့Antiochus ဖြစ်တယ် Antiochus လက်ထက်မှာတော့သူဘာလုပ်ပြီလဲဆိုတော့ Jerusalem Israel နိုင်ငံအထိသူဟာလာပြီးတော့အုပ်ချုပ်ပြီ Israel နိုင်ငံကိုအုပ်ချုပ်ပြီးတဲ့အခါမှာ Israel လူမျိုးတွေရဲ့ဗိမ္မာန်တော်ကိုသူဟာပြည့်ရည်ပြူတယ်သူတို့လက်မခံနိုင်တဲ့ရစ်ကောင်တွေကိုပူဇော်တယ်ပြီးတဲ့အခါသူတို့ရဲ့ဗရင်ညင်တစ်တာသူတို့ရဲ့သူတို့ဖျားမျက်မှောက်တော့ဘာမှမရှိတော့ပဲလေအဲ့နေရာမှာဘာပဲရှိတော့လဲဆိုတော့ဇုတဖျားကြီးကိုအဲ့ထဲမှာထည့်ထားတယ် Israel လူမျိုးတွေရဲ့ရင်သားဘွဲရအဖြစ်ပြက်ဖြစ်တယ်အဲ့နေရာမှာဘသူဆက်လာလဲဆိုလို့ရှိရင်ဂျူးလူမျိုးတွေတဲ့ခေါင်းဆောင်တယောက်ဖြစ်တဲ့ Maccabees လို့ခေါ်တယ်မက္ကာဘီးဆိုတာဟာသူဟာဒီတော်ဝင်မျိုးနယ်တွေရဖြစ်တယ်။ဂျူးလူမျိုးတွေတွေကယူဒမက္ကာဘီးကဘာလို့လဲဆိုရင် BC 164မှာ BC 164 163 162ဝန်းကျင်မှာ164လောက်ကနေစမှတ်မယ်ဆိုရင်သူဘာလို့တော့လဲဆိုလို့ရှိရင်အဲ့ဒီမက္ကာဘီးကအဲ့ဒီဗိမ္မာန်တော်ကိုပြန်ရဖို့အတွက်သူဟာအန်တီယိုခတ်ကိုသူပြန်တိုက်တယ်။တိုက်တဲ့အခါမှာမက္ကာဘီးကနိုင်သွားတဲ့အတွက်သူတို့ဗိမ္မာန်တော်ကိုပြန်ရတဲ့အနေနဲ့အဲ့ဒီဗိမ္မာန်တော်ကိုသူတို့တန်ရှင်းပြန်လုပ်တယ်ဗိမ္မာန်တော်ကိုပြန်ပြီးတစားဆင်တယ်နောက်ဆုံးဗိမ္မာန်တော်ရဲ့ဖွင့်ပွဲ dedication သူတို့ပြန်လုပ်တဲ့အခါမှာအဲ့ဒီနေ့ကိုဘာနေ့လို့ခေါ်လဲဆိုတော့တမန်ကျမ်းစာထဲမှာယောဟန်အခန်းကြီး10အငယ်22မှာပါတယ်အဲ့ဒီနေ့ကိုဘာလို့ခေါ်လဲဆိုတော့အင်ကဲနီပွဲနေ့လို့ခေါ်တယ်အင်ကဲနီပွဲနေ့ယောဟန်10 22မှာပါတယ်သူကစောင်းရာသီမှာဖြစ်တယ်ကျွန်တော်တို့ရဲ့ပြက်ကလေးနဲ့ပြောမယ်ဆိုရင် Kislev ပေါ့နော် Kitula La လို့ခေါ်တယ် Kitula La မှာဘာလို့လဲဆိုတော့ Kislev 25ရက်နေ့မှာကျင်းပတယ်ကျွန်တော်တို့ရဲ့ပြက်ကလေးမှာဆိုရင်တော့ November နဲ့ December ကြာတယ်အဲ့တော့သူတို့ကတော့ပြက်ကလေးမှာ25ရက်နေ့ကျင်းပတယ်တချို့လဲဒါကြောင့်ဒီဇင်ဘာ25ကိုခရစ်မတ်အနေနဲ့တကယ်တော့ခရစ်မတ်ကခရစ်တော်မွေးတဲ့နေ့မဟုတ်ပါဘူးဒီဇင်ဘာ25ဒါပေမဲ့ဒီမှာအခုဗာပြက်လဲဆိုလို့ရှိရင်ခိတူလာလကစ်လက်25ရက်နေ့ဟာသူတို့ဗိမ္မာန်တော်ပြန်ရရင်အဲ့ဒါစောင်းရာသီမှာဖြစ်တယ်ဒါကြောင့်မလို့စောင်းရာသီချမ်းအေးတဲ့အချိန်မှာယောဟန်အခန်းကြီး10အငယ်22မှာဘယ်သူလာလဲဆိုယေရှုကယေရုရှလင်မှာသွားပြီးအဲ့ဒီပွဲကိုသွားခံတယ်လို့ပြောတယ်ဟောအဲ့ပွဲဖြစ်လာတဲ့တမိုင်းဒီအန်တီယိုကက်စ်ကဗိမ္မာန်တော်ကိုညစ်ညူးအောင်လုပ်တဲ့နေရာကိုဘသူကပြန်ပြီးတန်ရှင်းလုပ်ခဲ့လဲဆိုလို့ရှိရင်မက္ကာဘီးကနေပြီးတော့ပြန်ပြီးတော့ဗိမ္မာန်တော်ကိုပြန်ပြီးတန်ရှင်းအောင်လုပ်ခဲ့တယ်။ဒါဒီအားလုံးဟာတမိုင်းမဲမဟုတ်ပဲနဲ့ကျမ်းစာကအထောက်အထားအနေနဲ့ prophecy အနေနဲ့ကြိုပြောခဲ့တယ်။ကျမ်းစာကြိုပြောခဲ့ပါတယ်။ BC 164မှာဖြစ်မဲ့အရာ BC 300မှာဖြစ်မဲ့အရာ BC 200မှာဖြစ်မဲ့အရာ BC 400မှာ BC 500မှာဖြစ်မဲ့အရာအားလုံးကိုဒန်ယေလလက်ထက်BC 600ကလေးကဘုရားသခင်ဟာကြိုပြီးတော့ prophet ပြုတ်ချက်တည်င်းစကားတွေကိုကြိုပေးခဲ့တယ်။သူကြိုပေးတဲ့တည်င်းစကားတွေကတကယ်ဖြစ်သွားခဲ့လားဆိုအကုန်ဖြစ်ခဲ့တယ်။ကျွန်တော်အခုပြောတဲ့ဟာတွေကကျမ်းစာမှာပဲပါတာမဟုတ်ပါဘူး။တမိုင်းမှာပြန်ဖတ်ကြည့်ပါ။ prophecy ကာလပြီးနောက်ပိုင်းမှာတမိုင်းထဲမှာကျွန်တော်ပြန်ဖတ်ကြည့်တဲ့အခါမှာဒီ emperor တွေရဲ့အကြောင်းအသင်တွေ့ရပါလိမ့်မယ်။ကျွန်တော်တို့ကြောင်းတက်ခဲ့တဲ့စာတင်တဲ့သင်ခန်းစာတွေမှာလည်းဖတ်ဖူးမှာပါ။ဒါတွေဟာတမိုင်းပဲမဟုတ်ပါဘူး။ကဘာမှာရှိတဲ့ကဘာတမိုင်းအနေနဲ့ကဘာမှာထပ်ဖြစ်လာမဲ့အနာဂတ်အလုံးဟာဘုရားသခင်ရဲ့နှုတ်ကပတ်တော်ဟာထိမ့်ချုပ်ထားတယ်ဆိုတော့ကျွန်တော်သိစေချင်တယ်ကျွန်တော်တို့တမာတရားဟာကဘာမှာထပ်ဖြစ်မဲ့အရာတွေအားလုံးကိုကြိုပြောထားတဲ့တမာတရားဖြစ်ပါတယ်ဒီကျမ်းစာအုပ်ဒီကျွန်တော်တို့ရဲ့ယုံကြည်သူခရစ်ယာန်လူမျိုးတွေညီကိုမောင်နှမတွေပဲဖတ်တဲ့နဲ့စာအုပ်မဟုတ်ပါဘူးဘာဖြစ်လို့လဲဆိုတော့ထာဝရဘုရားသည်ခရစ်ယာန်ရဲ့ဘုရားပဲမဟုတ်ပါဘူးထာဝရဘုရားသည်ကောင်းကင်ဘိုးချေထာဝရဘုရားသည်စัจ java ရာကြီးတစ်ခုလုံးရဲ့ထာဝရဘုရားဖြစ်တဲ့အတွက်ဒီစัจ java ရာကြီးမှာဖြစ်ပျက်လာမဲ့အရာခက်တဲ့ကိုသူဟာအကုန်ကြိုပြောထားပါတယ်ဟောကျွန်တော်တို့ဟာဒီတမာချမ်းစာကိုဖတ်ပါလို့ညီကိုမောင်နှမအားလုံးကိုကျွန်တော်အားပေးချင်ပါတယ်။ဘာဖြစ်လို့လဲဆိုတော့ဒီတမာချမ်းစာဒီကဘာမှာထပ်ဖြစ်လာမဲ့နိုင်ငံရေးသူဟာဘာသာရေးစာအုပ်မို့ကဘာမှာထပ်ဖြစ်လာမဲ့ဘေးနိုင်ငံမှာဘေးခေါင်းဆောင်တက်လာမယ်။ဘေးနိုင်ငံရဲ့ရွေးကောက်ပွဲမှာဘသူအနိုင်ရအားလုံးကိုတမာချမ်းစာဟာလျှို့ဝှက်တဲ့ secret code တွေအနေနဲ့သူဟာဘာလို့သွားလဲဆိုတော့ဖော်ပြသွားတယ်။ကဘာမှာ Donald Trump တက်လာမဲ့အကြောင်း American မှာ Donald Trump တက်လာမဲ့အကြောင်း Donald Trump ရဲ့အသက်ဘယ်လောက်မှာဘယ်လိုမျိုးနဲ့တက်လာမဲ့အားလုံးကိုဒီတမာချမ်းစာဟာအကုန်လုံးဟာအတဲ့အလင်းမပြောရင်တော့လျှို့ဝှက်တဲ့ပုံစံမျိုးနဲ့ပေါ်ပြတဲ့စာအုပ်ဖြစ်တဲ့အတွက်ဒီကျမ်းစာအုပ်ဒီကဘာရဲ့မြေပုံလည်းဖြစ်တယ်ကဘာရဲ့လမ်းညွန်စာအုပ်လည်းဖြစ်တယ်ကဘာမှာဘာဆက်ဖြစ်တော်မလဲဆိုတဲ့ဟာတွေကိုလည်းကြိုပြောထားတဲ့စာအုပ်တော်ဖြစ်ပါတယ်အခုဒီမှာကျွန်တော်ဆက်ကြည့်မယ်ဆိုရင်ဒီအခန်းကြီး၈မှာပါတာတိရစ္ဆာန်၂កောင်ပါတယ်တိုးနဲ့စိတ်တိုးဒီဘယ်သူပြောလဲဆိုတော့ partial ကိုပြောတယ်စိတ်ဒီဘယ်သူပြောလဲ greek ကိုပြောတယ်တိုးကိုဘယ်သူတတ်လိုက်လဲစိတ်ကတတ်လိုက်တယ်အဓိပ္ပာယ်ပါလဲပါရှဲကိုဘသူတက်လိုက်လဲဂရိကတက်ပလိုက်တယ်ပါရှဲကဘသူတက်လဲဘာဘလုန်ကိုတက်ပလိုက်တယ်ဒါဟာတမာချန်းစာရဲ့အင်ပါယာရဲ့ history ဖြစ်တယ်အခုကျွန်တော်နည်းနည်းလေးဘေးကိုပြန်ပြီးတော့ဆက်သွားစီခြင်းလဲဆိုလို့ရှိရင်
အခန်းကြီး၈မှာပဲကျွန်တော်နည်းနည်းဆက်သွားစေချင်တယ်အဲ့အခန်းကြီး၈အငယ်ဘယ်လောက်ကိုသွားမယ်ဆိုရှင်အခန်းငယ်20ကိုကျွန်တော်ဆက်ဖတ်စေချင်တယ်အခန်းငယ်20မှာအခန်းကြီး၈အပိုင်းငယ်20ဂျိုးနှချောင်းနှင့်ပေါ်လာသောတိုးသည်မေဒီရှင်ဘုရင်ပေရတိရှင်ဘုရင်ဖြစ်၏အမွှေးကြမ်းသောစိတ်သည်ဟေလသရှင်ဘုရင်ဖြစ်၏မျက်စိနှလုံးကြား၌ရှိသောဂျိုးကြီးသည်ပထမမင်းဖြစ်၏ထိုဂျိုးကြီးကျိုးပဲ့၍ကျိုးပဲ့၍သူ့အရာ၌ဂျိုးလေးချောင်းပေါက်သည့်အရာမှာအရင်နိုင်ငံတွင်နိုင်ငံ၄ပါးတည်ထောင်လိမ့်မည်အဲ့ဒီပြပါလေအလက်ဇန်ဒားသဂရိတ်မရှိရင်နောက်ထပ်နိုင်ငံ၄နိုင်ငံပြန်ဖြစ်လာမယ်အဲ့တော့အလက်ဇန်ဒားသဂရိတ်မရှိတော့ဘူးခေါင်းဆောင်၄ယောက်တက်လာမယ်နိုင်ငံ၄နိုင်ငံတည်ထောင်လိမ့်မည်ဒါဆိုရင်မဖြစ်ခင်တည်းကကြိုပြောတာကျမ်းမာတမာကျမ်းစာမဖြစ်ခင်ကြိုပြောတဲ့ကျမ်းစာဖြစ်တယ်တကယ်ဖြစ်လာတကယ်ဖြစ်တယ်ဟာလေလုယာဘုရားသခင်ကိုကျွန်တော်ချီးမွမ်းပါအာမင်ဘုရားသခင်ဟာသူပြောရင်အကုန်ဖြစ်တယ်ကောင်းကင်နဲ့မြေကြီးမတည်တော့လဲငါစကားတည်လိမ့်မယ်ဘုရားသခင်ရဲ့စကားဟာဖြစ်ကိုဖြစ်မှာထာဝရဘုရားရဲ့စကားဟာဖြစ်ကိုဖြစ်မှာဒီမှာဘာပြောလဲဆိုတော့အလက်ဇန်ဒားသဂရိတ်မရှိတဲ့နောက်မှာသူ့အရင်နိုင်ငံတွင်နိုင်ငံ၄နိုင်ငံတည်ထောင်လိမ့်ပြီအရင်နိုင်ငံဤတကိုးနဲ့မပြည့်စုံကြအတိပြပါလေအရင်နိုင်ငံလောက်တော့သူတို့ကအာနာဩဇာအာနာမကြီးတော့အလက်ဇန်ဒားသဂရိတ်ခေတ်လောက်တော့သူတို့ကဩဇာအာနာမရှိတော့အငယ်23မှာထိုနိုင်ငံတို့ဤအဆုံးစွန်သောကာလ၌လွန်ကျူးသောသူတို့ဤအပြစ်ပြည့်စုံသောအခါရဲရင်သောမျက်နှာရှိ၍ပရိယေတို့ကိုနားလေတော့မင်းကြီးတပါပေါ်လာလိမ့်မယ်။ဒါဘာသူပြောလဲဆိုတော့ခုနကျွန်တော်ပြောတဲ့ Antiochus Epiphanes 4ကိုပြောတာဖြစ်တယ်။ဒီမှာဘာပြောလဲဆိုတော့ဒီ Antiochus ကထိုနိုင်ငံတို့၏အဆုံးစုံသောကာလနဲ့လွန်ကျူးသောသူတို့၏အပြစ်နှင့်ပြည့်စုံသောအခါရဲရင်သောမျက်နှာရှိ၍ပရိယေတို့ကိုနားလေတော့မင်းကြီးပေါ်လာလိမ့်မယ်။အငယ်24မှာထိုမင်းကြီးသည်ကိုတကိုးမရှိဘဲလျက်တကိုးကြီးလိမ့်မယ်။အထူးသဖြင့်ဖြစ်စည်း၍တိုးပွားအောင်မြင်လိမ့်မည်။စွာအာကြီးသောလူစုတန်ရှင်းသောလူစုကိုဖျက်ဆီးလိုက်ပြီအဲ့ဘာတူလဲအစ္စရေလကိုသူဖျက်ဆီးမယ်အခန်းငယ်25မှာသူသည်လိမ္မာစွာပြုသည်ဖြင့်မူတာလဲအောင်လိုက်ပြီစိတ်ထောင်လွှားခြင်းနှင့်တကွမိတ္တာရဖွဲ့သောအဖြစ်လူများတို့ကိုဖျက်ဆီး၍သခင်တို့၏သခင်ကိုစန့်ကျင်ပဲပြုလိုက်ပြီသို့တော်လည်းလူလက်ဖြစ်တံမခတ်ပဲကြိုးပဲ့ပျက်စီးခြင်းတို့ရောက်လိုက်ပြီညာဦးနေနဲ့ကိုဖော်ပြသောဗျာဒိတ်ယူပိုင်ကိုစကားသည်မှန်သည်ဖြစ်၍ထိုစကားကိုတစိုက်ခတ်ထားလို့တာရှိသောကာလတိုင်းကိုတည်လိုက်ပြီဆို၏အဒီနေရာမှာဘာလို့တွေ့ရလဲဆိုတော့ကျွန်တော်တမန်ကျမ်းစာကို prophecy ကိုဘလို့အနက်ပြန်လဲဆိုတဲ့ဟာလေးလျှော့ဝှက်ချက်တစ်ခုကျွန်တော်ပြောပြခြင်းတယ်အဲ့ဒါဘာလဲဆိုတော့ဒီနေရာမှာကျွန်တော်တို့ Antiochus နဲ့တူသလားဆိုတော့တချို့တူတယ်ဒါပေမဲ့အကုန်မတူဘူးတချို့တူတယ်အကုန်မတူဘူးအတိတ်ပြန်ဘာလဲဆိုတော့လူလက်နဲ့တဲ့ဓာတ်မခတ်ပဲနဲ့ပျက်စီးမယ်လို့ပြောတယ်မှ Antiochus ကလူလက်နဲ့ဓာတ်မခတ်ပဲပျက်စီးတာမဟုတ်ဘူးအဲ့ဆိုဒီတမန်ကျမ်းစာဒီ Antiochus လက်ထက်ကိုလည်းရည်ညွှန်းတယ်လို့တူတလိုလိုနဲ့အကုန်မတူအမေတကယ်ဒီ prophecy အစ်အမှန်ဘာသူပြောရလဲဆိုတော့ anti christ ကိုပြောတဲ့ prophecy ဖြစ်တယ်။ Now prophecy တွေကအမြဲတမ်းဖြစ်ခဲ့ဘူးတယ်ဒါပေမဲ့ပြန်ဖြစ်လိမ့်မယ်။ဖြစ်ခဲ့ဘူးတယ်ဒါပေမဲ့ပြောတဲ့အတိုင်းအကုန်မဆုံးသေးဘူးဆိုရင်တော့ပြန်ဖြစ်လိမ့်မယ်။အမေပြန်ဖြစ်တဲ့ခါလဲကြာရင်တော့စုံလင်လိမ့်မယ်။အဲ့တော့ဒီကျမ်းပိုက်ဒီအငယ်23ကနေပြီးတော့26အထိပြောတဲ့ဒီကျမ်းပိုက်ဒီ Antiochus Epiphanes 4ကိုပဲပြောရမှာမဟုတ်ဒီကျမ်းပိုက်ဒီ anti christဘေးဒဏ်ကြီး9နှစ်မှာလာမဲ့ anti christ ကလာမဲ့ပုံစံအောင်ပြောပြနေတာအရှိမကျွန်တော်အခန်းကြီး9ကိုပြန်သွားစေချင်တယ်အခန်းကြီး9မှာလဲသားရဲ့နောက်ဆုံးသားရဲ့၄កောင်မှာနောက်ဆုံးသားရဲ့ကဘာတူလဲပထမ3កောင်တော့ကျွန်တော်တို့သိသွားပြီ Egypt sorry ပထမသားရဲ့ကချင်းသိကဘာတူလဲ Babylon ဒုတိယသားရဲ့ကဝန်ကဘာတူလဲ Persia တတိယသားရဲ့ကချက်သိက Greek အခု Greek ထိကျွန်တော်ရှင်းပြပြီးသွားပြီ Greek ပြီးတဲ့နောက်မှာစတုတ္တသားရဲ့ကဘာတူလဲဆိုတော့အခန်းကြီး9အငယ်9မှာညာခတဖန်ငါသည်အာယုံပြုစဉ်ကြီးစွာသောခွန်အားနှင့်ပြည့်စုံ၍အလွန်ကြောက်မက်ဖွယ်သောစတုတ္တသားရဲ့ထင်ရှား၏အဲ့ဒီသားရဲ့ဘာဖြစ်လဲကြီးစွာသောတန်သွားလဲရှိတယ်သူမှကြီးစွာသောတန်သွားရှိတယ်ကြိုက်စားချိုးဖဲ့၍ကျွင်းသောအရာတို့ခြေဖြစ်နင်းလိုက်မယ်အကုန်ကြိုက်မယ်လက်ကြံကျွင်းတဲ့ဟာအလွန်6ရောက်နဲ့နင်းပလိုက်မယ်သူသည်အရင်သားရဲ့ရှိသမျှထက်ဘာဖြစ်မလဲထူးခြားမယ်ဒါကြောင့်ဒီ emperor သည်ဘာလို့လဲဆိုတော့Greek Empire ပြီးတဲ့နောက်မှာတမိုင်းမှာကျွန်တော်ပြန်ကြည့်ပါ Greek Empire ပြီးတဲ့နောက်မှာ BC 164အဲ့တရာကျော်နောက်ပိုင်းမှာဘယ်သူတက်လာလဲဆိုရင် Rome Empire တက်လာတယ် Rome Empire ဆိုတာအခုခေတ်မှာ Italy လို့ခေါ်တာပေါ့ဒီ Roma Empire ဒီဘာဖြစ်လဲဆိုတော့ခရစ်တော်လက်ထက်တိုင်အောင်သူဟာအုပ်ချုပ်ခဲ့တယ်အဲ့ကမှာကျွန်တော်ကြည့်ကြည့်အခန်းကြီး9အငယ်10မှာဂျိုးဘယ်နှချောင်းရှိလဲသူမှာဂျိုး10ချောင်းရှိတယ်ထိုဂျိုးတို့ငါကြည့်ရှုစဉ်ဂျိုးများအလယ်၌ဂျိုးငယ်တစ်ချောင်းပေါက်ပြန်တယ်ထိုဂျိုးငယ်ရှိမှအရင်၃ချောင်းတို့အရင်ဂျိုး၃ချောင်းတို့ကိုအမြင့်နဲ့တကွာနှုတ်လေဤထိုဂျိုးငယ်သည်လူမျက်စိကဲ့သို့မျက်စိနဲ့၎င်းကြီးစွာသောစကားပြောတဲ့ခြင်း၎င်းနှုတ်နဲ့၎င်းပြည့်စုံ၏။ဒါဆိုဒီ Empire ကိုအားလုံးသိတယ်စတုတ္တ Empire ဘာတူလဲ
Yoma Empire. Piatanaga Bales Ro Yoma Empire Ga Udimaji Jose Jangi did. Nebogan is a minute, a man of your mess. Chara Machi Jamban and Jangi Leso, say Jangi. Lu Achoga, D Bible prophecy go, D Taye Sadoda Taye D. Da Italy go Piora, Yoma go Piora, Pizon, Dwabi, Lupio Dame, the Capian Gido, my Pizon deal. Pablo so. Jose Changa, Yoma in by a letter, Mamadella. Yoma in by a ye, let out now by ma, counts on say on Madella. Yoma in by a now, my Jose Jone, Ocho de Nangans Ramapola. A debia valle, Tisadoda Nangansura, Yoma in by Yago, Pio the Lulu net, a debia Badu, Lambioni Leso, Anti Christmas Lambioni. How did I in the mail of your bia, did I a Josia eat it? I die of Piari Jan can you sat on my Johan Kura and Piantria, Abdul Lesro, Chente, a woman, Chetti, a tongue of Baunara. Ditae ya Josia, Joven a Chowshi, a Say Chowshi. Ditae di, Yoma in Bayau, Pura, Loam Ho. Ditae di, now Sondo, Kalama, Lame, Kaba, a cheese in Baya Pime, in Bara Nanga, Anti Crisket in Barago, Pioni Jimpit. As a prophecy at the chain up Pison Gate, Pianle Pison. The chow yari, the chinga, the chow in by yari, my picket the loon at the chua, Daria pippy gave me pippy game, oh pippy get a mo, a picket beat it, prophecy ha, pian pillame. A kajain or song lin la lame. What imagine of passage in it? A kanji kune angabla mas, anga sakuma, a taye a jong biobiari. A sadoda taye a jong, a kanga sakuma biobiari. Toka chado taye tatu jari, a long jumper poe pee. Tanduan in the gong jiwa, let their chin in the gong. Pison, the Picasa Chope, Genemaro, Chinin, Ninja, the Sloda Taiga, Abedos, Abedo, Solo Digo Lagong. Do we count I see the Jose Janga, Abedo, Solo Digo Lagong. Now, Pavi, Jinjo, Don Jango, no ye, Jizwa, Dosagago, Piotta, no name, Yassi, she the pit. Mimi, Apollo, Tavi, Jay, and Domiana, Sensido, Jo, the Changa, Abedo, Solo Digo Lagong. Dizzy Jenga, Halu, she eat. That's why in Joma, in Bayala, on my Jose Jama Polau. Jose Jama, now that Jo, the Chang Powder. Chung a look or a chung a chow and a ball out. Kabat the mime up, Yapati, Loma machine. That's when D. Embaradi. Shoma in Baya with Pionage in Loma Maho. D. Embaradi, Andy Crisket in Barago, Lambionia. May Shoma in Bayama, Chuari, Pizola, Pizon Kid. Creep beaten up by my Shoma Tellar. At the mine, you know, Nene, Pupyobia. Shoma Tellar, come up. Shoma in Bayaga, Betty, Old Solas, Jerusalem, and Edro, Old Solara. Jesu Crito, Pomian, a kit onga. But do Imbara also need a killer, so Yoma Imbaya Cabal, Ocho need a kit. And is Yoma Imbaya di Cabal, Ocho need a kima, also need a kima, but do tell us, Jesu Crito, tell us. Jesu Crito, I'm a muilare. Jesu, a patamati, chualaje, I'm a pipiake. And Jesu are 80,000 and nilama, papillas, or conking, tatuadwai. 80,000 and tilule, pioluia. Those are the 1,000 and nilama, Jesu, conking, pientatwai. Eddie Kitonga do also need a Shoma in by Osure. Shoma in by a ga a chado tayen and Matulu Balu Biolis or two in by a ga a yanjar. Tajamu two Babiolis or Tanu Biola. Babulonga shui. Pasha ga mui. Griga jiwa. Kawa Babulo. Jimbaga Pasha. Pine Panga Gri. I met Charoga Jabule. Tanga Tanga Shoma. Yoma Gubalu Tan Lubiole Tan Suraha Jashi Kane Tan Ha Kana in Bushi. You give up a pillar solution. Kain Kanjin Shile may Lubiore Edward. Yoma in Bayaga Kabama, a jazz on chili. Do a charong, na papi de Edward, a shine and also be Nachanko Edward. Nachanko Edward appeared Edward. A now got Badula Oma Shongale solution. Edi Tonya Joma. A now Nanga Habdula Oma Shongale swing. Germany tried Lubiore. Lumio Samu, Germany tried Lumio Samu Yelama, and now Nanga shown it. The Chuale, eh, Lumio Samu, a Jose Jumpy Melubio, Mobu. Do her and now Nanga will win Nanga, a shame Nanga. The Gelumia di Jose Jauha di Germany tried Lubio Meso, do her, do her, Chadoga, Nachanji, a shame and not Nachanque. The Gelumia, Germany tried got the Chadot Say Jango Bong Song Neso Yin. Chadot the Patema Say Jumpy Walim. The Pama Pacharama Machine Pitwalim. Chalau ga tapat pyat bi tapat ga che chang se chang ne phit twa lai. Ba bu lo so di Germanic tribe ga a nau bak ko be tu ha a nai yu ga. A lo ba bu so Yoma Empire ga na chan kwe de a shei ne a nau so bi lo. Ai a nau ga ba tu lat au ma shong ga lo so di Germanic tribe lu myo sem myo ye lat au ma tu a shong shong wa ga. Shong ne nau bai ma di a nau empire ga pyaot twa bi.
ရောမရဲ့အနောက်အင်ပါယာကကမ္ဘာမှာပျောက်သွားပြီးတော့ AD 400ကျော်မှာရောမအရှိပချံကတော့ဘာနိုင်ငံဖြစ်လာလဲဆိုတော့ဘာဇန်တိုင်းအင်ပါယာဆိုပြီးဖြစ်လာခဲ့တယ်။ဘာဇန်တိုင်းအင်ပါယာကဘယ်လောက်အထိခံလဲဆိုလို့ရှိရင် AD 1400ကျော်အထိခံတယ်။ AD 1400ကျော်အထိခံခဲ့တယ်။ဒါကြောင့်မလို့ရောမအင်ပါယာကိုဘာလို့ပြောလဲဆိုတော့တန်နိုင်ငံလို့ပြောတယ်။ပြီးတော့ကြောက်မဖွယ်သောตาရဲ့သူဒီအကြဆုံးနဲ့ခံနိုင်ရင်ရှိခဲ့ဆုံးဖြစ်တယ်။အနောက်သူကအရှိန်နဲ့အနောက်နှစ်ချမ်းကွဲတယ်ဒါပေမဲ့အနောက်ဘက်ကတော့ကဘာမှာကွယ်ပြောက်သွားတယ်။ဒါပေမဲ့အဲ့ဒီအနောက်ဘက်မှာရှိခဲ့တဲ့ area ကိုဘယ်သူဆက်အုပ်ချုပ်လဲဆိုတော့အဲ့ဒီနေရာကိုဘယ်လိုခေါ်လဲဆိုတော့ Vatican လို့ခေါ်လာတယ်။ Vatican ဆိုတော့အခုလက်ရှိပုပ် Francis ဒီပုပ်ယဟန်မင်းကြီးတွေအုပ်ချုပ်တဲ့ပုပ်ယဟန်မင်းကြီးတွေခေတ်အဆက်ဆက်ပေါ့နော်ဟိုးခေတ်ကလေးကလေခေတ်အဆက်ဆက်အုပ်ချုပ်ခဲ့တဲ့နိုင်ငံဟာဒါ Vatican နိုင်ငံဒါအနောက်ရောမဖြစ်တယ်။ Rome Italy လို့လည်းခေါ်တယ်အဲ့ဒီနေရာဟာ Vatican ကိုတော့ဘယ်သူတွေဆက်အုပ်ချုပ်လဲဆိုတော့ပုပ်ယဟန်မင်းကြီးတွေကဆက်ပြီးတော့အုပ်ချုပ်တယ်။အရှိရောမကတော့ AD 1400မှာဘယ်သူလက်အောက်မှာသူကရှုံးသွားခဲ့လဲဆိုလို့ရှိရင် Ottoman Turkish Empire Ottoman Turkish Empire ဆိုတာဒါ Islamic Empire ပေါ့ဒါဆို Islam Empire ကအကြီးဆုံးပဲ Ottoman Empire Islam Empire ဒီအဲ့ချိန်မှာအင်အားအရန်ကြီးလာပြီးတော့ဘယ်သူကိုနိုင်သွားလဲဆိုလို့ရှိရင် Rome ဒီ Byzantine Empire ကိုသူကအနိုင်ရပြီးတော့AD 1500ကနေပြီးတော့သူစပြီးတော့အုပ်ချုပ်ခဲ့တယ်။အဲဒီကနေပြီးဒီ Ottoman Turkish ဒီ Islamic Empire ကဘေးနေရာမှာရှုံးလဲဆိုရင်ပထမကမ္ဘာစစ်မှာ British Empire ကိုသူပြန်ရှုံးသွားတယ်။ဒီ AD 1914ခုနှစ်ဒီပထမကမ္ဘာစစ် British Empire ကိုသူဟာရှုံးပြီးတော့ဒီ British Empire ကအဲ့အချိန်တော့ Ottoman Turkish ကဒီ Islamic Empire သူဟာကမ္ဘာမှာဩဇာအာဏာအကြီးဆုံးပဲ။ Ottoman Turkish ကဩဇာအာဏာကြီးတဲ့အချိန်မှာသူဟာဘသူတွေကို Israel မှာနေခိုင်းလဲဆိုရင်ပါလက်စတိုင်းနိုင်ငံကိုအဲ့တုန်းကအစ္စရေးမှသူကနေခိုင်းတယ်။ကမ္ဘာမှာအစ္စရေးဆိုတာမရှိဘူး။အဲ့အစ္စရေးကိုအဲ့တုန်းကပါလက်စတိုင်းလို့ခေါ်တယ်။ဒါပေမဲ့ပထမကမ္ဘာစစ်မှာ British Empire ကနိုင်ဝါတဲ့ခါမှာသူတို့ရဲ့ဝင်ကြီးချုပ်ကဘာလုပ်လိုက်လဲဆိုလို့ရှိရင်ပါလက်စတိုင်းနေလက်ပါလက်စတိုင်းနေနေတဲ့အစ္စရေးနိုင်ငံကြီးကိုသူကဘာပြန်လုပ်လိုက်လဲဆိုတော့ဒီနေရာဒီအစ္စရေးလူမျိုးတွေပြန်နေရမယ့်နေရာဖြစ်တယ်လို့ကမ္ဘာမှာသူကတရားဝင်ပြန်ကြေညာလိုက်တယ်။ဒီနိုင်ငံဒီအစ္စရေးတွေပြန်နေရမယ့်နိုင်ငံဖြစ်တယ်ဆိုပြီးတော့1918ခုနှစ်မှာပြန်ကြေညာခဲ့ဒါ British Empire ဟာပထမကမ္ဘာစစ်မှာဒီ Ottoman Turkish ကိုနိုင်သွားတယ်။အဲ့အချိန်မှာဒီ Ottoman Turkish ကဘာဖြစ်လဲဆိုတော့ British Empire လက်အောက်မှာသူတို့ကရှုံးခဲ့တဲ့အတွက်ကမ္ဘာမှာကွယ်ပြောက်သွားတယ်။ Ottoman Turkish ကအခုချိန်မှာ Turkish Empire ဆိုတာအင်အားမရှိတော့เนาะအားလုံးသိတယ်အင်အားမကြီးတော့။မင်းသူတို့ရဲ့ယူပါယုံကဘာလဲဆိုတော့အဲ့ Ottoman Turkish Empire တည့်ရပျောက်ပြီးနောက်ပိုင်းမှာငါတို့တည့်ရငါတို့ရဲ့ Empire ပြန်ပေါ်လာရမယ်ဆိုတော့ယူပါယုံရှိတယ်။ဒါတို့ရဲ့ tradition ပေါ့ဒါကျွန်တော်လည်းမသိဘူးဒါတို့ရဲ့တမိုင်းမှာရှိတဲ့ vision ဖြစ်တယ်အဲဒါဟာကျွန်တော်တို့ရဲ့တမာကျန်းစာရဲ့ prophecy နဲ့ပတ်သက်မှုရှိတယ်လို့လည်းအချို့ကခံမှန်းကြတယ်အော်ဒီမှာအခုဘာရှိလဲဆိုလို့ရှိရင်ပရမကမာစစ်မှာ British ကနိုင်ဝါတဲ့ခါမှာ Jerusalem ကိုသူကဘယ်သူပြန်ပေးခဲ့လဲဆိုတော့ဘယ်သူသူပြန်ပေးလိုက်လဲဆိုလို့ရှိရင် Israel တွေကိုပြန်နေဖို့ဆိုပြီးပြန်ကြေညာလိုက်တယ်အဲ့ခါမှာဒုတိယကမ္ဘာစစ်အပြီးမှာတော့ Israel နိုင်ငံဟာ Israel လူမျိုးတွေဟာတို့ရဲ့နိုင်ငံကို1948မှာပြန်လာခဲ့ကြတယ်အဲ့ဒီကစပြီးတော့ကျန်းစာပြောတယ်ယခုဖြစ်သောလူများမကုန်မီထို့အရာအလုံးစုံတို့သည်ဖြစ်ကြလိမ့်မည်အတိပြပါလဲနောက်ဆုံးသောကာလနဲ့အန်တီခရစ်နဲ့ဘေးဒဏ်ကြီး9နှစ်နဲ့ယေရှုရဲ့ပြန်ကြွလာခြင်းနဲ့အရာခသိန်းချီဆောင်ခြင်းတွေမှာအစနိုးထမှုမှာစအရာခသိန်းကဘေး generation မှာဖြစ်မလဲအစ္စရေးလူမျိုးတွေသူတို့နိုင်ငံကိုပြန်လာခဲ့တဲ့ generation လက်ထက်မှာအကုန်ပြန်ဖြစ်မယ်1948နောက်ပိုင်းဟာနောက်ဆုံးသောကာလမျိုးဆက်ဖြစ်တယ်အဲ့ဒီ generation လက်ထက်မှာထို့အရာအလုံးစုံတို့သည်ဖြစ်ကြလိမ့်မည်ဒါဟာဘသူရဲ့ဘေးကနေဆင်းလာလဲဆိုတော့ရောမအင်ပါယာကနေဖြစ်ပြလာတဲ့တမိုင်းကြောင်းလေးဖြစ်တယ်။ဒါဆိုကျွန်တော်အခုဒီနေ့ပြောချင်တာအန်တီခရစ်ရဲ့အင်ပါယာ။အန်တီခရစ်ရဲ့အင်ပါယာဒီအချို့လေအော်တိုမန်တာကစ်ကတချိန်ကသူတို့ထားခဲ့တယ်သူတို့ပျက်စီးသွားတဲ့နောက်မှာတရက်သူတို့တွေနိုင်ငံပြန်တီထောင်မယ်နိုင်ငံဆိုတာတူရကီနိုင်ငံကိုပြန်တီထောင်တာပြောရမှာမဟုတ်ဘူး။အဲ့ဒီအင်ပါယာတစ်ခုကိုပြန်တီထောင်မယ်ဆိုတဲ့ vision နဲ့လည်းဆက်နွယ်မှုရှိတယ်လို့အချို့သောပညာရှင်တွေကကျန်းစာပညာရှင်တွေကခန့်မှန်းကြတယ်။အော်ဒီမှာဘာဖြစ်လဲဆိုရင်နောက်ဆုံးတာရဲစတုဒ္ဒတာရဲကိုကျွန်တော်ပြန်ကြည့်ရအောင်အခန်းကြီး9အငယ်ဘယ်လောက်မှလဲဆိုအခန်းငယ်20မှာသူဤခေါင်းလိုက်ရှိသောဂျိုးဆယ်ချောင်းကအဘယ်သို့ဆိုလိုသည်ကို၎င်းနောက်ပေါက်၍အရင်ဂျိုး3ချောင်းတို့ကိုနှုတ်၍ကြီးစွာသောစကားပြောတတ်သောနှုတ်နှင့်မျက်စိရှိသည့်ဖြင့်မိမိအဖော်တို့ထပ်တာ၍ရဲရင်သောမျက်နှာအစင်းရှိသောဂျိုးတစ်ချောင်းကအဘယ်သို့ဆိုလိုသည်ကို၎င်းသိချင်းငါငါအလိုရှိ၏တဲ့ဘုရားသခင်ကဘာဖြစ်လဲဒီဂျိုးရဲ့အကြောင်းကိုသိစေချင်တယ်အဲ့ဒါဘာလဲဆိုတော့အဲ့ဒီသားရဲ့မှာဂျိုးဆယ်ချောင်းရှိတယ်မဲအဲ့ဂျိုးဆယ်ချောင်းမှာဘာရှိလဲဆိုလို့ရှိရင်ねဂျိုးနောက်တစ်ချောင်းပြန်ပေါက်မယ်လို့ပြောတယ်ဂျိုးနောက်တစ်ချောင်းပေါက်အဲ့ဒီဂျိုးကဂျိုးငယ်လို့ခေါ်တယ်အ
အခန်းကြီးခုနှစ်ဘလောက်မှာပါလဲဆိုလို့ရှိရင်အခန်းကြီးခုနှစ်အခန်းငယ်၈မှာပါတယ်အခန်းကြီးခုနှစ်အငယ်၈မှာအဲ့ဂျိုဘလို့ခေါ်လဲဆိုတော့ဂျိုငယ်လို့ခေါ်တယ်ထိုဂျိုတို့ကိုငါကြည့်ရှုဆိုရင်ဂျိုများအလင်၌ဂျိုငယ်တစ်ချောင်းပေါက်ပြန်ဤတယ်ဒီမှာဂျိုငယ်ထပ်ပေါက်လာအဲ့ဆိုစုစုပေါင်းဘယ်နှချောင်းရှိတယ်ဂျိုက၁၁ချောင်းရှိတယ်ဂျို၁၀ချောင်းနောက်တစ်ချောင်းထပ်ပေါက်တယ်၁၁ချောင်းအဲ့တစ်ချောင်းကတဲ့အရင်ဂျို၁၀ချောင်းမှာဂျို၁၀ချောင်းမှာ၃ချောင်းကိုဆွဲနှုတ်လိုက်မယ်ပြကအရင်ဂျိုး၁၀ချောင်းထက်ပို့ပြီးတော့ရဲရင်နဲ့မျက်နှာရှိတယ်ပြကမသူ့မှာပါရှိသေးတယ်ဆိုတော့မျက်စိနဲ့တဲ့နှုတ်လည်းရှိတယ်အစွမ်းထက်တဲ့မျက်စိနဲ့နှုတ်ဆိုတာဘာကိုပြောရလဲမျက်စိဆိုတာဉာဏ်ပညာကိုပြောတာနှုတ်ဆိုတာကဩစာအာဏာကိုပြောတာဆိုအန်တီခရစ်ကသူ့လာရင်သူ့မှာပါရှိတယ်ပညာရှိတယ်ဤအရာ၌ပညာရှိသူဘာလုပ်လဲဆိုလို့ရှိရင်၆သုံးလုံးတစ်စိတ်တွေနဲ့သူကဘာကိုအုပ်ချုပ်မှာဒီအရာဘာလို့လမ်းပြောနေလဲဆိုတော့ယောမအင်ပါယာကိုပြောနေတဲ့ prophecy မဟုတ်ဘဲနဲ့ဒီ prophecy ဒီ anti christ ရဲ့ empire ကိုလမ်းပြီးတော့ပြောနေတဲ့ prophecy ဖြစ်တဲ့အတွက်ကျွန်တော်ဘာကိုသိစီခြင်းလဲဆိုရင်တမန်ကျမ်းစာကို prophecy ကိုအနက်ပြန်တဲ့အခါ prophecy ပြီးခဲ့ပါပြီဆိုပြီးထားခဲ့လို့မရဘဲနဲ့ဒီ prophecy ကနောက်ဆုံးသောကာလနဲ့ပတ်သက်မှုရှိတယ်။အဲကြောင့်ဒီမှာဂျိုးဆယ်ချောင်းရှိတယ်။ဒီဂျိုးဆယ်ချောင်းဒီ anti christ နဲ့ပူးပေါင်းတဲ့နိုင်ငံ၁၀နိုင်ငံဖြစ်တယ်။အဲ့၁၀နိုင်ငံထဲမှာဘာလို့တက်လာမလဲဆိုတော့ဂျိုးငယ်တစ်ချောင်းပေါက်မယ်လို့ပြောတယ်အဲ့ဒီဂျိုးငယ်ဒီအန်တီခရစ်ဖြစ်တယ်အဲ့အန်တီခရစ်ကအရင်ဂျိုး၁၀ချောင်းမှရှိတဲ့နိုင်ငံ၁၀နိုင်ငံထဲကနေဂျိုး၃ချောင်းကိုဆွဲနှုတ်မယ်လို့ပြောတဲ့အတွက်နိုင်ငံ၃နိုင်ငံဟာသူ့နောက်ကိုလုံးလုံးလိုက်လာလိမ့်မယ်ဘာဆက်ပြောလဲဆိုတော့အခန်းငယ်၂၀နဲ့၃ကိုကျွန်တော်ဆက်ဖတ်စေချင်တယ်အခန်းငယ်၂၀နဲ့၃အခန်းကြီး9အငယ်၂၀နဲ့၃မှာထိုသူကလည်းစတုဒ္ဒသားရဲ့ဒီမြေကြီးပေါ်မှာအခြားသောနိုင်ငံရှိသမျှတို့ထက်ထူးခြားသောစတုဒ္ဒနိုင်ငံဖြစ်တယ်ကြည်မြေကြီးပေါ်မှာတခြားနိုင်ငံနဲ့မတူဘူးလေထူးခြားမယ်ပြီးတဲ့ခါမှာဆက်ပြောလေထိုနိုင်ငံဒီမြေကြီးရှိသမျှတို့ကိုကိုက်စား၍ချိုးဖဲ့နင်းချေလိုက်မယ်ဒါယောမလုံးဝမဟုတ်ယောမအင်ပါယာလုံးဝမဟုတ်ဒါအန်တီခရစ်ရဲ့အင်ပါယာဘာလို့မြေကြီးရှိသမျှမြေကြီးတစ်ပြင်လုံးကိုအုပ်ဆိုးမှာဒါအန်တီခရစ်လက်ထက်မှာဖြစ်ပါကျွန်တော်အားလုံးအားပေးခြင်းတယ်ဘာဘလုံအင်ပါယာပါရှန်အင်ပါယာဂရိအင်ပါယာနဲ့ယောမအင်ပါယာမှာဖြစ်မဲ့အရာတွေကိုကျမ်းစာကကြိုပြောတဲ့အခါမှာတကယ်ဖြစ်ခဲ့ရင်အန်တီခရစ်နဲ့ပတ်သက်ပြီးကြိုပြောထားတဲ့ကျမ်းစာကကြိုပြောထားတဲ့ prophecy လည်းတကယ်ဖြစ်လာလိမ့်မယ်။တင်ယုံယုံမယုံယုံတကယ်ဖြစ်လာလိမ့်မယ်။ယုံကြည်သူဟုတ်ဟုတ်မဟုတ်ဟုတ်ယုံကြည်သူမဟုတ်တဲ့အတွက်ငါနဲ့မဆိုင်ဘူးလို့ယုံယုံမယုံယုံဖြစ်ကိုဖြစ်လာလိမ့်မယ်။ဥပမာ gravity law ဆိုတာဘာလဲမြေကြီးရဲ့ဆွဲအားယုံယုံမယုံယုံတိုက်ပေါ်ကခုန်ချမိုးပေါ်မတက်ဘူးပြုတ်ပဲကြမှာခြေတော်ပဲကျိုးမှာယုံယုံမယုံယုံဒီလိုပဲတမန်ကျမ်းစာကပြောတဲ့အန်တီခရစ်လာမယ်ယေရှုပြန်ကြွလာမယ်ခရစ်တော်ဒုတိယအကျင့်ကြွလာခြင်းရှိတယ်ခြိဆောင်ခြင်းရှိတယ်ဒါဒီအားလုံးကယုံယုံမယုံယုံယုံကြည်သူဟုတ်အောင်မဟုတ်ဟုတ်ဒီဥပဒေကဖြစ်ကိုဖြစ်လိမ့်မယ်အရှေ့ယာအင်ပါယာတွေလက်ထက်တော်ကတော့တကယ်ဖြစ်ခဲ့ရင်Antichrist လာမဲ့အကြောင်းကိုကြိုပြောတဲ့ခါလေးတကယ်ဖြစ်လိမ့်မယ်။ဒါမဲ့ကျွန်တော်ပြောပြချင်တယ်။ Antichrist လာမဲ့ခေတ်နဲ့ကာလဟာမကြာတော့ဘူးဆိုတော့ကျွန်တော်သိစေချင်တယ်။မကြာတော့ဘူးဖြစ်တဲ့အတွက်ကျွန်တော်ဒီနေ့ဟောနေရခြင်းဖြစ်တယ်။အဲကြောင့်ယုံကြည်သူညီကောင်မတွေကိုတတိဝရိယရှိစေချင်တယ်။ Antichrist ပေါ်လာတော့မဲ့ကာလဟာမကြာတော့ပါဘူး။ဒီမှာဘယ်လိုပြောလဲဆိုတော့သူဟာမြေကြီးတစ်ပြင်လုံးကိုအုပ်ဆိုးလိမ့်မယ်တဲ့။အငယ်24မှာဒီလိုဆက်ပြောတယ်။ထိုနိုင်ငံ၌ပေါက်သောဂျိုးဆယ်ချောင်းသည်ပေါ်လက်တန့်သောမင်းကြီးဆယ်ပါးဖြစ်၏။ဒါဆိုဒီဂျိုးဆယ်ချောင်းကဘာကိုပြောလဲဘရင်ဆယ်ပါးပုံပဲဘရင်ဆယ်ပါးဆိုတာကဘာမှာရှိမဲ့နိုင်ငံဆယ်နိုင်ငံသူတို့ဒီတဲ့သူတို့နောက်အခြားသောမင်းကြီးပေါ်လာလိမ့်မယ်အခြားသောမင်းကြီးအဲ့ဒီနိုင်ငံဆယ်နိုင်ငံရဲ့အုပ်ချုပ်တဲ့ခစ်ပြီးတာနဲ့နောက်ထပ်မင်းကြီးတစ်ပါးပေါ်လာလိမ့်မယ်အချို့ကဘာပြောလဲဆိုတော့အန်တီခရစ်ဆိုတာကယူရိုပဆယ်နိုင်ငံပေါ်လာမယ်တဲ့အန်တီခရစ်ဆိုတာဒါဥရောပမှာရှိတဲ့ EU European Union ကိုပြောတာလေဒါလုံးဝမမှန်ဘူးအရင်တော့ကတော့မှန်တယ်လို့ဖြစ်ခဲ့ဘူးတယ်အဲ့လိုပြောလို့ကျွန်တော်ဒီအရာအယုံကြည်ရှိတဲ့သူတွေအပေါ်မှာကျွန်တော်တခြားပြောတာမဟုတ်ဘူးဒါပေမဲ့ဒီအရာဟာတစ်ချိန်ကတော့မှန်တယ်လို့နဲ့အနေထားရှိခဲ့ဘူးတယ်ဘာဖြစ်လို့ဆိုတော့ယူရိုပကသူတို့ကနိုင်ငံတွေပေါင်းလိုက်တဲ့အခါမှာအဲ့တော့ဆယ်နိုင်ငံဖြစ်သွားတယ်အဲ့တော့EU ဆိုတဲ့ Europe Union ကိုလူတွေကဘာထင်လဲဆိုတော့အော်ဒါ anti christ လာတော့မယ်ဒါ anti christ ကသူ့ရဲ့နိုင်ငံတွေကိုစုပေါင်းနေပြီသူဟာပေါင်းစည်းနေပြီဆိုပြီးတော့အချို့ကခံမှန်းတယ်ဘာဖြစ်လို့ဆိုတော့ဒီဘရင်ဆယ်ပါးပေါ်လာတဲ့လက်ထက်မှာခရစ်တော်ပြန်ကြွားအန်တီခရစ်လက်ထက်မှာခရစ်တော်ပြန်ကြွားတယ်ပြောရင်ဒီ EU လက်ထက်မှာယေရှုပြန်မကြွလာအောင်ယူရိုပီယန်တွေပြန်ပေါင်းလာတဲ့ခေတ်မှာခရစ်တော်ပြန်မကြွအောင်ဒါဟာတစ်ချိန်ကလူတွေယုံခဲ့တဲ့ပုံစံဖြစ်တယ်ဒါပေမဲ့ဒီ prophecy ဟာဒီ prophecy ကိုဒီလိုမျိုး interpret လုပ်တဲ့အရာမမှန်တော့တဲ့အတွက်နောက်ပိုင်းမှာလူတွေတော်တော်များများလည်းအယုံကြည်မရှိတော့
မဲ့အခုဒီမှာဘာကိုတွေ့ရလဲဆိုတော့အဲ့ဒီဆယ်နိုင်ငံပေါင်းပြီးနောက်မှာလေဘသူတက်လာမလဲဆိုတော့အခြားသောမင်းကြီးတစ်ပါးပေါ်လာမယ်တဲ့အရင်မင်းကြီးထက်ထူးခြားပြီးတော့တဲ့အရင်မင်းကြီးဆိုတာအရင်ဆယ်နိုင်ငံအရင်ဆယ်နိုင်ငံပေါင်းတာတာကိုအရင်မင်းကြီးလို့ခေါ်တယ်အဲ့ဒီဆယ်နိုင်ငံပေါင်းတာတဲ့မင်းကြီးတက်ထူးခြားပြီးဘာဖြစ်မလဲဆိုတော့သုံးပါးတို့ကို तू ကဘာလို့မလဲနှိမ့်ချလိမ့်မယ်တဲ့အဲ့ဒီဆယ်နိုင်ငံတွေက3ယောက်ကသူ့နောက်ကိုလုံးဝလိုက်လာမှာအဲ့3နိုင်ငံကို तू ကဖျက်ဆီးပလိုက်မှာအဲ့3နိုင်ငံအဲ့3နိုင်ငံဘယ်နိုင်ငံတွေလဲလဲကျွန်တော်ခဏနေဆက်ပြောပြမယ်ပြီးအငွေ25မှာအမြင့်ဆုံးသောဖျားကိုစန့်ကျင်ဘက်ပြု၍ကြီးစွာသောစကားကိုပြောလိုက်မယ်အမြင့်ဆုံးသောဖျားဆိုတာထာဝရဖျားထာဝရဖျားကို तू ဘာလို့မလဲစန့်ကျင်ဘက်ပြုမှာဒါဆို तू ဒီရောမ Empire မဟုတ်တော့ Antichrist ဘာလို့လဲဆိုတော့anti christ the anti ဆိုတာပါလေစန့်ကျင်ခြင်း christ ဆိုတာခရစ်တော်ခရစ်တော်ကိုစန့်ကျင်မယ်ပြည့်ကမှာအမြင့်ဆုံးသောဘုရားကြီးတန်ရှင်းသောလူတို့ကိုလည်းညှင်းဆဲလိုက်မယ်ညှင်းဆဲနှိပ်ဆက်လိုက်မယ်ဒါဘာလို့လဲဆိုတော့ anti christ လာရင်ယေရုရှလင်ကိုသူတက်လာမယ်ပြည့်ကဂျူးလူမျိုးတွေကိုသူနှိပ်ဆက်လိုက်မယ်အခန့်ပြည့်ဆက်ပြောတယ်ကာလအချိန်နဲ့ပြည့်ညက်တို့ကိုလည်းပြောင်းလဲစေခြင်းကခြံစီလိုက်မယ်သူကဘာလုပ်နိုင်တဲ့အခွင့်ရှိလဲကာလအချိန်ဆိုတာ time ဆိုတဲ့နာရီကိုသူပြောင်းလိုက်မယ်ဒါကြောင့်မလို့ဘေးဒဏ်ကြီး9နှစ်မှာကြည့်ကြည့်ပါဘေးဒဏ်ကြီး9နှစ်ကစံစာမှာဘယ်လိုပြောထားလဲဆိုတော့9နှစ်က2ပိုင်းရှိတယ်ပထမ3နှစ်ခွဲနဲ့ဒုတိယ3နှစ်ခွဲပထမ3နှစ်ခွဲမှာဘယ်နှလားရှိလဲ42လားရှိတယ်ဒုတိယ3နှစ်ခွဲမှာဘယ်နှလားရှိလဲ42လားရှိတယ်ပထမ3နှစ်ခွဲမှာရက်ဘယ်နှရက်ရှိလဲရက်ပေါင်း1260ရှိတယ်ဒုတိယ3နှစ်ခွဲမှာလည်းရက်ပေါင်း1260ရှိတယ်ဒါတို့ကျွန်တော်တို့ပြက်ကလေးကိုကြည့်တဲ့သူအနေနဲ့ကြည့်ကြည့်ပါတစ်နှစ်မှာ365ရက်ရှိတယ်ဘလို့မရပောင်း1260ဆိုတာ3နှစ်ခွဲမဖြစ်နိုင်ဘူးအတိတ်ပြန်ပါလဲဆိုတော့ तू ဟာအချိန်ကိုပြောင်းပလိုက်လိမ့်မယ်ပြက်ကလေးတွေကိုပြောင်းလိုက်ပြိမ့်မယ်အဲ့ तू အုပ်ချုပ်တဲ့ခေတ်မှာ anti christ လာပြီးအုပ်ချုပ်တဲ့ခေတ်မှာဘေးဒဏ်ကြီးခုနှစ်မှာတစ်နှစ်မှာ360ပဲရှိတော့မှာ365ရက်မရှိတော့ရပောင်း360ပဲရှိလိမ့်မယ်ဆိုတော့ तू ဟာ anti christ ကဘာလို့မလဲဆိုတော့အချိန်ကိုပြောင်းပလိုက်မယ်လို့ပြောတယ်ပြီးတဲ့ခါ तू ဟာပညာတရားကိုပြောင်းမယ်လောတွေကိုပြောင်းမယ်ကဘာမှာရှိတဲ့ဥပဒေတွေကို तू ပြောင်းလိုက်လိမ့်မယ်ကျွန်တော်တို့ကပညာလို့ပြောတဲ့ခါမှာဟိုပညာတော်7ပါးကိုလို့ပြောတယ်ထင်နေမှာဆိုလို့အင်္ဂလိပ်လိုပါလောကိုပြောတာအတိတ်ပြပါလေဥပဒေကဘာမှာရှိတဲ့ဥပဒေတွေအားလုံး तू ကချိန်ပလိုက်လိမ့်မယ်အ तू ကအချိန်ကိုပြောင်းမယ်ဥပဒေကိုပြောင်းမယ်တနစ်မှာ365ရက်မရှိတော့ဘဲနဲ့တနစ်မှာ360ပဲရှိတော့လိမ့်မယ်ပြည့်ခါဥပဒေကို तू ချိန်ပလိုက်လိမ့်မယ်ပြည့်ခါ तू ဘာလုပ်မလဲဆိုတော့တကာလနှစ်ကာလကာလတဝက်ပတ်လုံး तू ဒီအခွင့်ရမယ်နောက်ဆုံး9နှစ်ခုနနှစ်ကနောက်ဆုံး3နှစ်ခွဲကို तू ဘာလုပ်မလဲဆိုတော့အုပ်ချုပ်ရတဲ့အခွင့်ကို तू ဟာရရှိလိမ့်မယ်။ထို့နောက်မှာတရားစီရင်ခြင်းဖြစ်လိမ့်မည်။ထို့အခါ तू ဤတကောအာနာကိုနှုတ်၍ရှင်းရှင်းဖြည့်ဆည်းကြလိမ့်မည်။ तू ဘာဖြစ်တော့မလဲ။ဘေးဒဏ်ကြီးခုနှစ်လဲဆုံးသွား哦။3နှစ်ခွဲနောက်ဆုံး3နှစ်ခွဲလဲပြီးသွား哦။ तू ဘာလုပ်လိုက်မလဲဆိုတော့အာနာကနေဆွဲနှုတ်လိမ့်မယ်။အငယ်22ခုနှစ်မှာကောင်းကင်အောက်၌နိုင်ငံနှင့်တကောအာနာဆက်ဘုံတကောရှိသမျှကိုအမြင့်ဆုံးသောဘုရားဤတန်ရှင်းသောလူမျိုးတို့သည်ရကြလိမ့်မည်။ထိုဘုရားသခင်နိုင်ငံတော်သည်ထာဝရနိုင်ငံဖြစ်၏မင်းကြီးအပေါင်းတို့သည်တိုးဝင်၍ကြွန်ခံကြလိမ့်မည်အဲ့ဘာလို့လဲဆိုတော့ခရစ်တော်ရဲ့နိုင်ငံဖြစ်တယ်အဲ့တော့ anti christ ကဘေးဒဏ်ကြီး9နှစ်မှာအုပ်ဆိုးပြီးတဲ့အခါနောက်ဆုံး3နှစ်ခွဲကိုအဓိကအုပ်ဆိုးမယ်နောက်ဆုံး3နှစ်ခွဲမှာသူအဓိကအုပ်ဆိုးပြီးတဲ့အခါမှာဘယ်သူရောက်လာမလဲဆိုတော့ယေရှုခရစ်တော်ဒုတိယအချိန်ပြန်ကြွလာပြီးတော့ဒီမြေကြီးတစ်ပြင်လုံးကိုခရစ်တော်ဟာအုပ်ဆိုးလိမ့်မယ်အဲ့ဒီနိုင်ငံတည်တဲ့ထာဝရနိုင်ငံဖြစ်တယ်အဲ့ဘယ်သူနိုင်ငံလဲဆိုတော့ယေရှုခရစ်တော်ကိုယ်တိုင်အုပ်ဆိုးမဲ့နိုင်ငံဖြစ်ပါတယ်အဲ့တော့ empire တွေကိုကြည့်ကြည့်ပါမကြခင်လာမဲ့ empire ဒီ anti christ ရဲ့ empire မဲ့ anti christ ရဲ့ empire ဒီခဏပဲကြာမယ်ခဏသာတည်လိုက်မယ်သူပြီးတဲ့ခါမှာတော့ယေရှုခရစ်တော်ရဲ့မေရှိယရဲ့ empire ကိုကမ္ဘာမှာဖျားသခင်ဟာတည်ထောင်လိုက်မယ် hallelujah အဲ့ဒါယေရှုရဲ့ဒုတိယအချိန်ကြွလာခြင်းဖြစ်ပါတယ်ဒါကိုကျွန်တော်ကြည့်တဲ့ခါမှာအခန်းကြီး9နဲ့အခန်းကြီး10ကဒီမှာပဲကျွန်တော်တို့အဆုံးသတ်ပါတယ်အဲ့တော့ကျွန်တော်ဘာကိုတွေ့ရလဲ prophecy တွေကိုကျွန်တော်ကြည့်ကြည့်ပါဒါဆိုရင်ဆယ်နိုင်ငံဟာဘယ်လိုမျိုးအုပ်ချုပ်ပါလဲအခန်းငယ်24မှာပြောတယ်ဂျိုဆယ်เจ้าဟာဆယ်နိုင်ငံနောက်ဆုံးအင်ပါလာ8 set ဂျိုဆယ်เจ้าပြီးတဲ့အခါဂျိုအငယ်တစ်ချောင်းပြန်ပေါက်လာမယ်အဲ့ဒါ anti christ ဖြစ်တယ်အဲ့ဒါဆိုကျွန်တော်တေချာစီစေခြင်းနဲ့အဲ့ဒါဘာမှလဲဆိုလို့ရှိရင်ကျွန်တော်ဗျာဒိချံအခန်းကြီး19ကိုခဏလောက်သွားစေခြင်းနဲ့ဗျာဒိချံအခန်းကြီး19ဖြစ်တယ်ကျွန်တော်ဒီအကြောင်းအရာလေးကိုကျွန်တော်ပြောပြီးတဲ့အခါမှာကျွန်တော်အဆုံးသတ်သွားပါမယ်ဗျာဒိချံ19အငယ်9ကနေစဖတ်မယ်ကောင်းငင်တမန်ကလည်းအဘဲကြောင့်အံ့ဩသည်ထိုမိမကြီးနက်နဲသောအရာကို၎င်းခေါင်းခုနှလုံးနှင့်ဂျိုးဆဲเจ้าရှိ၍ထိုမိမကိုဆောင်းသောတားရဲဤနက်နဲသောအရာကို၎င်းငါပြပြီဒီမှာလာပြီတားရဲခေါင်းခုနှလုံးရှိတဲ့ဂျိုးဆဲเจ้าခုနကတားရဲနဲ့တော်တော်တူတယ်ဂျိုးဆဲเจ้าရှိတယ်ဒီမှာလာပြီအငယ်ရှစ်မှာယခုမြင်သောတားရဲသည်ဖြစ်ဖူးပြီဖြစ်ဆဲလဲမရှိ
Anak song do tuan ani biro, tayu piasi jenu jauh lebi. Kebab uga bi, atas sahaja seyem mui do meiji daru di, pi puye pi sey mesi, pi lantan do daye gu mien do kapa pi mule an oja lebi. Jadi di embaya di kebab ma, tercinga si ke bule embaya itu amnyaji enaji lebi. Tercama mamien bule do luria an ome. Yosin ni marau macam ibu, yosin ni marau mamien ke bule aji do embaya. Eri embaya kah lare kama, alung an oja lebi, angge gu ma. อีอย่างนั้นปีนี้เนี่ยปีสองตัวเนียนสิ่งของคนละลงกาไม่มาถ่ายตัวต้องคนละลงเพื่อเด็กของคนละลงกาไม่มาถ่ายตัวต้องคนละลงเพื่อเด็กเช่นเป็นคนละบ้านเลยเพื่ออีงาบ้าจ้าบีจะบ้าสิ่งใดจะบ้าเพื่อเลี้ยงมีเพื่อต่อการตะขนาดตีเลยเพื่อผู้ใหญ่เพื่อเต็มสิ่งตัวตายเลยสิบแปดเมียตัวเช่นมีเพื่ออาจจะจริงๆนะคุณเช่นเป็นคนละบ้านสิ่งเลยสิบแปดสิ่งงาบ้าจ้าตัวบีจะบ้าเจนตีเลย แต่ภาพเชื่อไหมพี่ว่าเชื่อผู้ใหญ่เชื่อเสียมสิ่งเดียวเชื่อป้าเมียเลยล่ะไหมจีนนี่เราเชื่อเลยเนาะนี่เราเชื่อเลยงาป้าจ้าบีเชื่อป้าสิ่งเดียวสุดท้ายอินบาระเชื่อคุชิไหมอินบาระเชื่อคุชิไหมไอ้ที่เชื่อว่างาป้าจ้าบีไอ้งาป้าบดุเลยปัตมาอินบาระอียิปต์ปีอัสซีเรียบาบิโลนปาเชียกรีกงาป้าจ้าตัวอีกรีกปีเดียวกับตัวเจ้าล่ะเลยโยมะที่มาพับเยอะเลยแต่ภาพเชื่อไหมพี่ว่าโยมะอินบาระไอ้ตัวสิ่งเดียว ยาดีเจนจีรงอะโยมาอินบายาไอ้ดวงสีเดียร์ยาดีเจนจีรงอะโยมาอินบายาเอาชุดเดอร์ดอมิชันเอาชุดเดอร์เข็มถ้าส่วนโยมาอินบายาไอ้ดวงสีแบบพี่เดอร์เนี่ยชาวบ้านยาวก็ไอ้ดวงสีเดียร์เนี่ยไม่คู่อันนี้เนี่ยเบี้ยวชาวบ้านยาวก็ไม่ชีดอ่ะถ้าส่วนเจ้าหนูอันนี้เนี่ยจีเมื่อส่วนเนาะชาวบ้านส่งจ้าด้วยไม่จ้ากันมาคนละบ้านยาวหลายรอบไหมไอ้คนละบ้านยาวนั่งงานกูบาลูขอเลยส่วนตัวที่มาจิโรเบี้ยวเลยคนละบ้านยาวนั
ောက်နိုင်တယ်အငယ်၁၁မှာဖြစ်ဖူးရဲ့ဖြစ်ဆဲမရှိတော့တားရဲ့ဒီ၈ပါးမြောက်သောရှင်ဘုရင်ဖြစ်တယ်ဒါဆိုရင်နောက်လာမဲ့တားရဲ့က၈ပါးမြောက်သောရှင်ဘုရင်ဒါဆိုဒီမှာရှိအင်ပါယာ၂ခုရှိသေးတယ်ဒီအင်ပါယာ၂ခုဒီမှာဒီလိုရှင်းပြတယ်အငယ်၁၁ရဲ့အဆုံးမှာဒီ၈ပါးမြောက်အင်ပါယာကတဲ့ဘယ်နှပါးအဝင်လဲဖြစ်တယ်ဆိုတော့၇ပါးအဝင်လဲဖြစ်တယ်အဓိပ္ပာယ်ဘာလဲဆိုတော့နောက်ဆုံးလာမဲ့၈ပါးမြောက်အင်ပါယာဒီ၇ပါးမြောက်အင်ပါရာထဲမှာလည်းသူလည်းပါတယ်ဒါပေမဲ့အဲ့၇ပါးမြောက်အင်ပါရာတယောက်တည်းအုပ်ချုပ်တာမဟုတ်ဘူးနိုင်ငံ၁၀နိုင်ငံပေါင်းပြီးအုပ်ချုပ်တာအားလုံးရှင်းမယ်လို့ကျွန်တော်ယုံကြည်တယ်အဲ့ဒါဆိုဂျိုးဆယ်ချောင်းကပါလဲဆိုတော့နိုင်ငံ၁၀နိုင်ငံပေါင်းပြီးအုပ်ချုပ်တယ်အဲ့ဒါဘေးဒဏ်ကြီး၇နှစ်က၂ပိုင်းရှိတယ်၃နှစ်ခွဲ၃နှစ်ခွဲ၂ပိုင်းရှိတယ်ဒီလိုကျွန်တော်ကျမ်းစာကိုကြည့်မယ်ဆိုဒီမှာနှစ်ချမ်းချိုးထားတာပေါ့နော်ဒီမှာ၃နှစ်ခွဲ၃နှစ်ခွဲအဲ့တော့ပထမ၃နှစ်ခွဲဒီမှာကြည့်မယ်ဆိုရင်ဒါပထမ၃နှစ်ခွဲပထမ၃နှစ်ခွဲဒီစေနိုင်ငံပေါင်းပြီးအုပ်ချုပ်မယ်အဲ့ဒါကို9ပါးမြောက်နိုင်ငံလို့ခေါ်တယ်ဒုတိယ3နှစ်ခွဲကိုတော့ဂျိုးဆယ်ချောင်းမှာနောက်တစ်ချောင်းပေါက်မယ်အဲ့ဒါဘာလို့လဲဆိုတော့အန်တီခရစ်အန်တီခရစ်ကဒီ9ပါးအဝင်လဲတစ်ချိန်အဖြစ်ခဲ့တယ်ပြီးတဲ့ကသူကနောက်ဆုံး3နှစ်ခွဲသူတယောက်တည်းရပဲကဘာကိုအုပ်ချုပ်အုပ်ဆိုးလိုက်မယ်ဒါကြောင့်ကျမ်းစာဘယ်လိုပြောလဲဆိုတော့9ပါးအဝင်ဖြစ်တယ်ဒါပေမဲ့10ပါးမြောက်ဖြစ်တယ်အဲ့ဒါဟာဒန်ယေလမြင်ခဲ့တဲ့ဂျိုးငယ်တစ်ချောင်းပေါက်မယ်ဆိုတာအဲ့ဒါသူပဲသူက10ပါးမြောက်ဖြစ်တယ်အခုဒီမှာဘယ်လိုပြောလဲဆိုတော့သူဟာအငယ်၁၁ရဲ့အဆုံးမှာဖြက်စည်းခြင်းတို့ရောက်လိမ့်မည်အငယ်၁၂ကိုကျွန်တော်ဆက်ဖတ်မယ်ပို့ပြီးရှင်းသွားအောင်အငယ်၁၂မှာအခန်းကြီး၁ခွန်အငယ်၁၂ဗျာဒိတ်ချမ်းယခုမြင်သောဂျိုးဆယ်ချောင်းကမင်းအာနာဇက်ကိုမရသောရှင်ဘုရင်ဆယ်ပါးဖြစ်တယ်တဲ့အခုမြင်တဲ့ဂျိုးဆယ်ချောင်းဒီမင်းအာနာဇက်ကိုမရသေးသောရှင်ဘုရင်ဆယ်ပါးဖြစ်တယ်ပြီးကအငယ်၁၂ရဲ့ဒုတိယချောင်းရှင်ဘုရင်ဤအာနာဇက်ကိုတားရဲနဲ့အတူတစ်ချက်တည်းရလိမ့်မယ်အဲ့တော့ဒီဘယင်တွေကဘယ်လိုရမလဲဆိုတော့ပထမ3နှစ်ခွဲဘေးဒဏ်ကြီး9နှစ်ရဲ့ပထမ3နှစ်ခွဲမှာသူတို့ကအတူတူပေါင်းပြီးတော့အာဏာယူမှာဒါကြောင့်မလို့အန်တီခရစ်ကလာရင်ဘယ်လိုလုပ်မယ်ပြောလဲ Peace Treaty လို့ပြောတဲ့ငြိမ်ဝှက်ချင်းအဖြစ်အများသောသူတွေနဲ့သူဟာဘာလုပ်မလဲမဟာမိတ်ဖွဲ့မယ်မိတ္တဟာရဖွဲ့ခြင်းအဖြစ်ဖျက်ဆီးလိုက်မယ်ဒါဆိုရင်သူကပထမ3နှစ်ခွဲမှာအများနဲ့သူကမိတ္တဟာရဖွဲ့မယ်ပြီးလဲပြီးတော့ဘေးဒဏ်ကြီး9နှစ်ရဲ့အလယ်လဲရောက်တော့သူကဘာလုပ်လိုက်မလဲမိတ္တဟာရကိုဖျက်လိုက်မယ်ပရိညင်ဖြတ်လိုက်မယ်အဲ့ဒါကြောင့်သူကဘယ်လိုပြောလဲမိတ္တဟာရဖွဲ့ခြင်းအဖြစ်အများသောသူတို့ကိုဖြတ်စည်းလိုက်မယ်ဘယ်လိုဖြတ်စည်းရလဲ9ပါးမြောက်နိုင်ငံဆိုတာဒါအများသောသူနဲ့မိတ္တဟာရဖွဲ့ထားတာစာချုပ်ချုပ်ထားတာ Peace Treaty လို့ပြောတယ်မဟာမိတ်ဖွဲ့ထားတယ် Antichrist လည်းပါတယ်အဲ့ဒီထဲမှာအဲ့ဒါကိုဘာလို့ခေါ်လဲဆိုတော့ကမ္ဘာမှာနိုင်ငံ10နိုင်ငံပေါင်းပြီးအုပ်ချုပ်တဲ့9ပါးမြောက်နိုင်ငံလို့ခေါ်တယ်အဲ့နိုင်ငံ10နိုင်ငံမြောက်မှာပြီးလဲပြီးတော့ဘာလုပ်လဲဆိုမဟာမိတ်လည်းဖွဲ့ပြီးတော့10ပါးမြောက်သားရဲက Antichrist သူဘာလုပ်လိုက်မလဲအဲ့ဒီမဟာမိတ်ဖွဲ့တဲ့စာချုပ်ကိုသူချုပ်ဖြတ်ပယ်လိုက်ပဲ။ဗရင်ညင်ကိုသူဘာလုပ်လိုက်မလဲဖြတ်သိမ်းလိုက်မယ်။အဲ့ဒီညမှာဘလို့ရေးလဲ
ရှင်ဘရင်အာနာဇတ်ကိုတားရဲနဲ့အတူတစ်ချက်တည်းရကြလိမ့်မယ်အငယ်73မှာထိုသူတို့ဒီသဘောတူ၍မိမိတို့တကိုးအာနာဇတ်ကိုတားရဲ၌အပ်ပေးကြလိမ့်မည်အငယ်14မှာသူတို့ဒီတိုးတငယ်ကိုစစ်တိုက်၍တိုးတငယ်ဒီနိုင်တော်မူ၏တဲ့ဒီဆယ်နိုင်ငံနောက်ဆုံးတော့ဘသူနောက်ကိုလိုက်လာလဲဆိုတော့အန်တီခရစ်ကိုသူတို့ရဲ့အာနာတွေအားလုံးအပ်လိုက်ရတယ်။ဟောဆိုအန်တီခရစ်ကပြင်းချိုးဖောက်သွား။ကမ္ဘာမှာအာနာအကြီးဆုံးဖြစ်သွားတာ။ကမ္ဘာအာနာအကြီးဆုံးဖြစ်သွားပြီးတော့သူ့ရဲ့ဗရင်ညုံသူချိုးဖျက်ပလိုက်ပြီးသူဘာလုပ်လိုက်လဲဆိုလို့ရှိရင်သူဟာနောက်ဆုံး၃နှစ်ခွဲတယောက်တည်းအုပ်ချုပ်တယ်အဲ့ဒါကိုဘာလို့ခေါ်လဲဆိုတော့၈ပါးမြောက်နိုင်ငံလို့ခေါ်ပါတယ်သူဟာ၇ပါးမှာတော့ပါခဲ့ဘူးတယ်၇ပါးတော့ကတော့အများသောသူတွေနဲ့အတူတူတွဲပြီးအုပ်ချုပ်တာသူဟာဘယ်သူလည်းမသိရအောင်အန်တီခရစ်ဘယ်သူမှလည်းမသိရအောင်အဲ့၈၀နိုင်ငံထဲမှာဘယ်သူဟာအန်တီခရစ်မှလည်းဘယ်သူမှမသိကြအောင်ဒါပေမဲ့နောက်ဆုံး၃နှစ်ခွဲကြာတော့မှသူဘာလုပ်ပလိုက်မလဲဆိုလို့ရှိရင်ဗရင်ညင်ချိုးဖျက်ပလိုက်မယ်အဲ့ခါကျရင် तू antichrist အနေနဲ့ကမ္ဘာကြီးကို तू ဟာချဲ့လေအုပ်ဆိုးလိုက်မယ်။ဒါ antichrist ကမ္ဘာမှာဖြစ်လာတော့မယ်ပုံစံဖြစ်ပါတယ်။ရှေ့မှာရှိတဲ့ empire တွေတောင်မှကျမ်းစာကပြောရင်တကယ်ဖြစ်ခဲ့ရင် antichrist ရဲ့ empire လည်းတကယ်ဖြစ်လာပါလိမ့်မယ်ဆိုတော့ကိုကျွန်တော်ပြောပြချင်ပါတယ်။မနေ့ပြန်ဒီမှာကျွန်တော်ဘာအကြောင်းပြောပြမလဲဆိုတော့ antichrist ရဲ့ empire လက်အောက်မှာရှိမဲ့နိုင်ငံတွေကဘယ်နိုင်ငံတွေဖြစ်မလဲ။ဘယ်နိုင်ငံတွေကနေပြီးတော့ antichrist ကသူ့ရဲ့မဟာမိတ်နဲ့သူ့ရဲ့နိုင်ငံကို तू တည်ထောင်မလဲ။ဘယ်နိုင်ငံတွေကို तू influence လုပ်ပြီးတော့ तू ဘယ်လိုတီထောင်မလဲဆိုတဲ့ဟာကိုကျွန်တော်အသေးစိတ်နိုင်ငံတွေကမ္ဘာမှာအခုလက်ရှိရှိနေတဲ့နိုင်ငံတွေရဲ့နာမည်နဲ့တကွကျွန်တော်မနေ့ပြန်နေ့မှာ antichrist ရဲ့ empire ဆိုတဲ့အကြောင်းကိုကျွန်တော်ဆက်လက်ပြီးတော့ရှင်းပြသွားပေးပါမယ်ဒီနေ့ကတော့ antichrist empire ဟာတက်လာမယ်ဆိုတဲ့အကြောင်းကိုကျွန်တော်ပြောပြခြင်းဖြစ်ပါတယ်ပြီးတော့ကျမ်းစာရဲ့ prophecy ရဲ့သင်္ကေတလေးတွေကိုပုံမနားလည်သွားအောင်အသေးစိတ်ရှင်းပြခြင်းဖြစ်တယ်အရင်တော့ကျွန်တော်တို့ antichrist အကြောင်းအသေးစိတ်ဆက်မသွားနိုင်တော့ဘူးဒါမဲ့တော်တော်များများသောသူတွေဟာဒီနေ့ခုနပြောတဲ့ရှင်သေးတွေ၊ချက်သေးတွေ၊ဝန်တွေ၊နော်ဒီကြောက်မက်ဖွယ်သောတားရဲတွေ၊ဂျိုးဆဲချောင်းတွေ၊ဂျိုးငယ်ပေါက်တာတွေနော်ဟိုစိတ်တွေ၊တိုးတွေအကြောင်းပုံနာလေသွားပြီဖြစ်တယ်။အဲကြောင့်မနှက်ပြန်နေဆိုရင်ကမ္ဘာမှာလာမဲ့ antichrist ရဲ့ empire အကြောင်းပို့ပြီးရှင်းလင်းလိုက်မယ်။ဘာတွေဖြစ်မလဲဆိုတော့ကျွန်တော်ပို့ပြီးတော့အသေးစိတ်ရှင်းပြမယ်။စိတ်ဝင်စားစရာအရာတွေကမနှက်ပြန်နေမှာတင့်ကိုစောင့်မျှော်နေပါတယ်။မနှက်ပြန်နေမှာကျွန်တော်အတူတကွပြန်ဆောင်ရအောင်လို့အားလုံးအားပေးခြင်းနဲ့အရောက်တိုင်းကိုဖျားရှင်အထူးပဲကောင်းချီးပေးပါစေ။မနှက်ပြန်နေမှာကျွန်တော်ပြန်ဆောင်ကြမယ်။